ပေါ့လေဘယ်တော့မှဘယ်စာအုပ်ကူတော့မှနော်သတိရမိပါရဲ့အဲ့ဒါမျိုးရေးတာပေါ့နော်ဟိုနောက်ဆုံးကျတော့သူတို့ဘာဖြစ်သွားလဲဆိုတော့သူတို့လည်းမရေးမိအောင်နော်သတိထားရတာပေါ့နော်ဘာလို့လဲဆိုတော့မဖတ်တဲ့ပြည်တက်ကူလည်းကိုယ်ဖတ်စေချင်တာပေါ့နော်ဆိုတော့အဲ့လောက်ပဲရှိပါတယ်ထင်တယ်အညွှန်းရဲ့လို့တသက်မမှတ်တော့နော်ရေးပြီးတော့ဆရာလည်းမပြောပြတတ်ပါဘူးကိုတော့ကစာပေပုံရေးဆရာအနေနဲ့တသက်နေခဲ့တဲ့ဆရာကြီးရှိတယ်သူတို့ဆိုတော့အခုလည်းရှိပါတယ်သူတို့ဆိုတော့ကိုပြောထိုင်မှာပါဒါပေမဲ့အဲ့ဆရာကြီးတွေကတော့များသောဖြင့်စာတို့ဖတ်ပြီးတော်တော်ကြောင်းစောင့်နေရှိတယ်တော်တော်ကြာပြီးတော့အလုံးဖတ်ပြီးသွားလောက်ပြီဆိုတော့မှပဲတော်တော်ရည်ရှိတယ်တော်တော်လည်းဒါအသက်ကပိုင်းပေါ့နော်လုပ်လို့ရှိပါတယ်သမီးဒုတိယမိဘကပါလည်းဆရာမိပါလေဒုတိယမိဘကညိုမီလိုမိန်းကလေးတွေမြန်မာနိုင်ငံမှာအများကြီးရှိပါတယ်တဲ့ဟုတ်သူတို့အတွက်အဆင်မပြေသေးဘူးပေါ့အဲ့ဒါဆိုဆရာအနေနဲ့ဘယ်လိုများအကြံဉာဏ်ပေးချင်ပါသလဲတဲ့အမ်ယောက်ျားလေးတွေလည်းတိတ်အဆင်မပြေပါဘူးဟုတ်တယ်ဆိုနော်အလူရပြောတာပေါ့နော်ခက်ကယုံကန်ရတဲ့ချက်တဲတွေပေါ့နော်အခက်အခဲတွေအများကြီးရင်ဆိုင်ရတယ်ဆိုတော့ဆရာနဲ့ဆရာဦးစိုးလွန်နဲ့မနေ့ကတော့မှဆရာပြချက်လို့เนาะဟိုဆရာတို့ဒီစီရီမတ်ကလုပ်တဲ့เนาะဟိုဟာလေးမှာ live လေးမှာဆရာတို့ပြောပြတာပေါ့เนาะဆရာတို့တော်တော်ယုံကန်နေရတာဆရာတို့တော်တော်ယုံကန်နေရတာဆိုတော့ကြီးလိုက်တော့လေကိုနဲ့ဆရာတို့ဆိုသူဆရာတက်59ပြီရှိပါပြီเนาะကိုနဲ့တက်တူရွယ်လူဟို20ရာစုမှာမွေးပြောပေါ့เนาะ20ရာစုနောက်ပိုင်းမှာမွေးပြီးတော့ကြီးပြင်းနေတဲ့လူတွေလေးဆရာတို့ဘဝတော့ရောအခက်အခဲတွေမကြုံဘူးလားဆိုတော့ကြုံတာပဲเนาะပုံစံတော့တူကြမှာတူမယ်ဒါပေမဲ့လို့ဟိုမိဘရွှေလင်မန်းနဲ့အချင်းစီပြီးမွေးလာတဲ့လူမျိုးကလွယ်လို့ရှိရင်တော့အခက်အခဲဆိုတာအကျုံပါပဲမိခလေးဖြစ်တဲ့အတွက်ကြောင့်မိခလေးမှာနည်းနည်းပူချွားတဲ့အခက်အခဲရရှိတယ်ဒါတော့ဆရာကိုချင်းစာပါတယ်ယောက်ျားလေးထက်ဆိုင်ကိုကိုစောင့်ရှောက်ရတာနည်းနည်းလေးပူပြီးတော့နော်ဂယုဆိုင်ရမယ့်နေရာလေးဒါလည်းဆရာစာအုပ်ထဲမှာထည့်ရေးခဲ့ပါတယ်ယောက်ျားလေးထက်မိခလေးဖြစ်တဲ့အတွက်ကိုကိုပူပြီးတော့ဂရီထားရမယ့်ချက်ကလေးဂယုဆိုင်ရမယ့်ချက်ကလေးဒါလည်းရှိတယ်သို့တော်လည်းတစ်ဖက်ကလည်းဘာဖြစ်လဲဆိုတော့ဆရာတို့ငယ်ငယ်ခေတ်က main clinic နဲ့ယောက်ျားလေးနဲ့တန်းတို့ရေမောင်းတန်းပြီးအလုပ်လုပ်တယ်ဆိုတာ fee တိုင်းမှာမဟုတ်ဘူးလေဥပမာအဖြစ်ကျောင်းဆရာမ main clinic များတယ်ဆရာဝန် main clinic များတယ်ဒါတော့ရှိတာပေါ့နော်ဒါပေမဲ့အခုခေတ်ကျတော့တကယ်ကိုဘယ် fee ပဲကြည့်ကြည့်နော်ဘယ် fee ပဲကြည့်ယောက်ျားလေးနဲ့ main clinic ကတန်းတို့လိုပဲရုန်းကန်နေပြီတန်းတို့လိုပဲနော်လှုပ်ရှားနေရလှုပ်လှုပ်နေပြီဆိုတော့ concept တွေကလည်းနည်းနည်းပြောင်းလာတယ်ပြောင်းလာတဲ့အခါကျတော့နော် main clinic ဖြစ်လို့ဆိုပြီးတော့ကိုယ့်ကိုယ်တိတ်ပြီးတော့နော်ဟိုယွန်းတွန်းတွန်းဖြစ်နေကြတော့မလိုတော့ဘူးမိန်းကလေးရဲ့ယောက်ျားလေးနဲ့တန်းတူလုပ်နိုင်တာရှိတယ်ကို့ရဲ့ချင်းပြနိုင်တာရှိတယ်မိန်းကလေးရဲ့ယောက်ျားလေးတွေပြန်ဦးဆောင်နေရတယ်ရှိတယ်အားနာချက်အားဒီအားနဲ့ချက်အားတာချက်ကတော့ရှိမှာပါပဲသို့တော့ဆရာထက်မှပေးထိုင် message တစ်ခုလည်းပါနော်လူဘွားဆိုလဲမကြပဲနဲ့တခါမှမရှိပါဘူးလဲကြရင်ပြန်ထားဖို့ပဲလိုပါတယ်ဆရာနော်ဟိုလူငယ်ကြီးကစလုပ်လို့ချင်းမှာလဲကြတဲ့အချိန်ကြီးကပုံများတယ်နော်အောင်မြင်တော့တဲ့အချိန်ကြီးကနေတယ်အဲ့ခါကျတော့အဲ့ချိန်မှာစိတ်တက်ကြတယ်လေစောင်းမွေးများဖြစ်တယ်လို့ပေါ့နော်တခါကြရင်ဒီစောင်းမွေးနောက်တစ်ခါပြန်လာမှဖြစ်ကျွန်တော်တို့ဖြစ်သွားတဲ့သဘောမျိုးပဲလုပ်ငန်းဥပမာလည်းတူတူပါပဲစလုပ်တယ်အသိမှတ်ပြုမခံရဘူးစလုပ်တယ်လုပ်ငန်းမအောင်မြင်ဘူးစလုပ်တယ်အဲကိုယ့်လောက်မကြိုးစားတဲ့လူကပိုပြီးလူကြီးရှေ့မှာမျက်နှာရရနေတယ်အဲ့ဒါမျိုးကြရင် frustrated ဖြစ်တာပေါ့နော်စိတ်ပြက်အားငယ်တဲ့စိတ်ရှိတယ်ဒါပေမဲ့အဲ့ဒါမျိုးကိုအခုအောင်မြင်နေပါတယ်ဆိုတော့လူကြီးတွေလူငယ်ဘဝမှာမကြုံဘူးလားဆိုတော့မကြုံဘူးတဲ့လူတယောက်မှမရှိတယောက်မှမရှိတဲ့အခါကျတော့ဆရာတော်စောင်းမွေးတဲ့ပုံကြီးလို့ပါတယ်နော်လူကြီးသားသမီးမဖြစ်ခဲ့တာကိုယ့်ကိုယ်ကျေးဇူးတင်တယ်ဆိုတော့လူကြီးသားသမီးဖြစ်တော့အဲ့ဒါကြီးမကြုံပါဘူးနော်လူကြီးသားသမီးဖြစ်တဲ့အခါကျလူကြီးကစောင့်ရှောက်တော့အဲ့ဒါကြီးမကြုံပါဘူးမကြုံရတဲ့အခါကျတော့ကြီးလာနေတဲ့အခါမှာအဲ့ဒီခက်ခဲတွေဆိုင်နိုင်တဲ့စွမ်းအားနေတာပေါ့ဒါကြောင့်မလို့ဆရာပေးချင်တာတော့အဲ့ဒါပါပဲနော်ညိုမီလိုမိန်းကလေးအများကြီးရှိနေပြီဆရာသိပါတယ်အဲ့ဒီမိန်းကလေးကြီးရင်ဆိုင်မဲ့ခက်ခဲတွေဆရာတဘောပေါက်ပါတယ်ယောက်ျားလေးကြီးလည်းရင်မဆိုင်အောင်မထင်ပါနဲ့ယောက်ျားလေးလည်းခက်ခဲတွေရင်ဆိုင်ရတာပါပဲဆရာပေးချင်တဲ့ message တစ်ခုလည်းပါအဲ့ဒါပါလဲဆိုတော့ဒေကြတိုင်းပြန်ထားပါလေကြလိုက်တာပြန်ထားမိတနေ့နေ့ပန်းနိုင်ရောက်ပါပါနောက်ပြီးတော့ဆရာဆရာရောဆရာမြေမုံလွင်ရောရဲ့အကြိုက်ဆုံးစာရေးဆရာနဲ့အကြိုက်ဆုံးစာအုပ်တုပ်စီလောက်ပြောပြပါတဲ့နောက်ပြီးတော့ဆရာတင်ခိုင်ကျော်ရဲ့အမင်္ဂလာရှိသောအောင်မြင်မှုဆိုတဲ့စာအုပ်ကိုအရင်သဘောကျပါတယ်တဲ့အဲ့လိုစာအုပ်မျိုးတွေနောက်ထပ်ထည့်ရေးဖို့ရှိပါသေးလားတဲ့အဲ့လိုနောက်ပြီးတော့ social media မှာဆရာကိုဆက်သွယ်နိုင်မယ့် page ဖြစ်ဖြစ် account ဖြစ်ဖြစ်ရှိရင်သိချင်ပါတယ်တဲ့အဲ့ဒါကြီးဆရာမြေမောင်လွင်ရင်ဖြေမလားသူချောင်းဆိုးဘူးမလားရေးပါသိင်းနေဆရာကျွန်တော်ကဒီဘက်ဟိုဘက်ကြည့်လိုက်ဒီဘက်ကြည့်အခုတော့ record လုပ်လို့ရပါဘူးဟိုဘက်ကွန်ပျူတာနဲ့ record ပနာပါလေသူခလုတ်ကလည်းပြေးနေရတယ်အဲ့ခလုတ်ကလည်းတော်တော်နှိမ့်ရတယ်အခုချိန်ဒီလူကဝင်နေတုံးဆိုတော့လေဒီလိုဖြေလိုက်ရင်ကောင်းမယ်ဆရာကျွန်တော်ကြိုက်သောင်းကဆရာလင်္ကာကြီးကျော်ဖြစ်ပြီဆရာလင်္ကာကြီးကျော်ကြိုက်သောင်းအောင်မြေမောင်လွင်ဖြစ်ပါရဲ့ဆိုရင်တော့ပြီးမယ်နော်ဆရာအေးမြတ်ပဲစာအုပ်ကိုကြိုက်ဆုံးလဲဆိုဆရာမျိုးမုံလေးလက်ဆောင်ပေးထားတဲ့စာအုပ်ကိုကြိုက်ဆုံးပါပဲ
အဲ့လိုလေဖက်တတ်များပါတော့ဆရာကျွန်တော်ကြီးအခုချိန်မှာအဲ့လိုဖက်အကြိုက်ဆုံးတယောက်တည်းပြောပါဆိုတာမျိုးတော့တော်တော်ခင်းမိတယ်ထင်တယ်နော်ဆရာအတွက်ကိုကျွန်တော်အတွက်လွယ်တော့မလွယ်ဘူးထင်ပါတယ်အကြိုက်ဆုံးဆိုတာမျိုးလေကျွန်တော်ကတော့စာဆောင်ဖတ်တော့လေအကုန်ကြိုက်တာပဲနော်ဒီအမအသက်ကြီးတော့ဆရာကျွန်တော်ဆရာရောမသိဘူးကျွန်တော်ဘယ်လိုဖြစ်လာလဲဆိုတော့ဟိုမျိုးလူကြီးဆန်တဲ့စာဟုတ်တယ်မဖတ်တော့မဖတ်ချင်တော့မင်းနေလေမင်းတို့ရွရလေးဖတ်ချင်တာပေါ့နော်အမအန်အောင်ဖို့ကောင်းတယ်ဒီဆရာစာဟုတ်ကိုကျွန်တော်ဖတ်တော့လေဆရာအဲ့မဲ့တန်းလူပြလက်ဆက်ကျွန်တော်မအန်အော်ဟာဆရာဘယ်လိုများဒါမျိုးကြီးရေးတယ်မနော်ဒီ lesbian အကြောင်းလေး gay lgbt အကြောင်းတွေပါရဲ့နောက်ပြီးဆရာအဖက်မှာပြောဝိုင်းဟာရန်ကျွန်တော်စိတ်ဝင်စားရဲ့ဒီဆရာသာဒီအရုပ်ပညာပေးအနေနဲ့ရေးမယ်ဆိုဒီလိုစာအုပ်ထက်အများကြီးထူရဲ့ဟာအများကြီးရေးရမှာတကယ်ပဲဆရာကျွန်တော်ဒီ rata စာပေရဲ့ထူးခြားချက်ကအဲ့ဟာပဲလို့ကျွန်တော်ထင်တယ်နော်ဆရာဒါရဟို rata စာပေမှာသူမတူအားသာချက်ဘာနဲ့မှနှိုင်းရှင်တော့မရောဆရာဘယ်လောက်ပဲဒီ sex education နဲ့ဘလောက်ပဲလှုပ်လို့ဘလို့ပဲပညာပေးပေးပေါ့နော်ဒီရတတဲမှာဒီလိုထည့်ရေးလိုက်တာဆရာတဲတဲရင်ထဲကိုစွဲဝါပေါ့နော်ဒီညုံမီနဲ့အဲညီမောင်နဲ့ဆိုရဒီလိုမျိုးတို့လိန်တူလိန်ကွဲပေါ်မှာဘလို့ဟိုဟာဖြစ်ရမယ်ဒါမတိလိုက်မတိပါတာနော်တကယ်ကိုအကျိုးကျေးဇူးများတယ်အမတန်နဲ့ဟိုဟာကောင်းမွန်တဲ့အရာလို့ပဲကျွန်တော်ထင်တယ်အဲ့လိုမျိုးလေးကိုဖန်တီးပြီးရေးရပို့ပြီးတော့လေထက်လိုက်မယ်လို့ထင်တယ်ဒါမျိုးရေးပေးအတွက်ဒီဆရာကျွန်တော်အများကြီးကျေးဇူးတင်တယ်ဖက်တဲ့လူငယ်ရတဲ့ဘလို့မှမမျော်လင့်ပဲနဲ့ဆရာတို့အရင်ထဲမှာအများကြီးရောက်အောင်ပဲဒီလိုမျိုးသင်ကန်းသားထဲမှာ set education ထည့်လိုက်လို့လူရင်းငင်းခုန်နေရာတွေထက်ဆိုင်ဆရာဒီစာအုပ်လေးဖတ်လိုက်တဲ့ဆိုရင်မတိမတားလေတို့ဒီလိန်ပညာပေးအများကြီးရောက်အောင်ပဲလို့ကျွန်တော်ထင်တယ်အဲ့လိုထင်နေဆိုပေမဲ့လေဒီစာအုပ်မဖတ်ရတဲ့လူအနေနဲ့အဲ့လိုဟာကြီးပဲပါနေမှာမဟုတ်ဘူးပေါ့နော်မတိမတားလေးဆရာဘလို့မှမတိတဲ့မတိမတားလေးပါသွားမယ်ဆိုတော့အင်မတန်မှအကျိုးကျေးဇူးများရဲ့စာအုပ်ပါပဲဆရာအဲ့အတွက်လည်းကျေးဇူးတင်ပါတယ်ခုနမေကွန်းကိုဖြေရမယ်ဆိုရင်တော့အကြိုက်ဆုံးတိုင်းပြတယောက်ရေလို့အခုချိန်မှာကျွန်တော်တို့တော့ဖြေဖို့တော်တော်လေးကိုဖက်ခဲသွားပါလိမ့်မယ်ဒီအခုနောက်ဆုံးဖတ်နေတဲ့စာအုပ်ကအကြိုက်ဆုံးနေဖြစ်နေမှာပေါ့နော်ဆရာဆရာလည်းအတူပါပဲဖတ်ခဲ့စာရေးဆရာကြီးရတော်များတာပေါ့နော်အားလုံးစီကတော့ရတာပဲနော်ဟိုတယောက်တယောက်ပြီးနိုင်တာအကျင်းနဲ့မတူဘူးနော်ဥပမာအဖြစ်ငငယ်တော့ကစာကြိုက်ခဲ့တာဆရာကျူမွေးလို့ပါလို့နော်အော်ဆိုပြိုရတာပေါ့နော်ရည်ရတာပေါ့နော်အဲနောက်ပိုင်းကျတော့ဆရာတူနော်ကိုကအင်မတန်ကြောက်တက်ပြီးတော့လူတော်မတူတဲ့ခလေးဘွားကနေတော့เนาะစွန်စားကန်းဝတ္ထုတွေဖတ်တဲ့အခါကျတော့ရေရင်တဲ့စိတ်တွေဖြစ်လာအောင်ဆရာရွှေဦးတောင်ဆရာတကုံရွှေမြားเนาะနောက်ပိုင်းကျတော့ဆရာတက္ကသိုလ်ကိုနိုင်ကျတော့တော်တော်ကြီးဘူးเนาะဆွေဆွေလန်းလန်းကြိုက်ခဲ့တာအဲ့ခါကျတော့ဆရာတက္ကသိုလ်ကိုနိုင်ကျတော့ဆရာမြတ်ပြောပါတယ်ဆရာတက္ကသိုလ်ကိုနိုင်ရေးလိုက်လို့ရှိရင်เนาะသူစလိုက်ကကျောင်းဆရာတက္ကသိုလ်မှာဆရာဖြစ်ရင်ဖြစ်မဖြစ်ရင်ဆရာရေးဆရာဖြစ်ရင်ဖြစ်မဖြစ်ရင်ဆရာဝန်ဖြစ်တာပဲလို့เนาะပြီးတော့အဲ့ဓာကြီးသွားပြီး hero worship လုပ်တဲ့အခါကျတော့ကြီးလာတော့ကိုကဘာဖြစ်မှမသိဘူးတက္ကသိုလ်မှာပဲဆရာဖြစ်ပါလို့လို့ဆရာကြီးဆရာပဲဖြစ်မှာလို့ဆရာမဖြစ်မှာလို့တော့နဲ့ဆရာနဲ့အဲဆရာဥစုံနဲ့စကားဆက်ပြီးပြောမကြတိတ်အောင်ဟိုကောင်းတယ်ကျွန်တော်နှစ်ယောက်ဆိုတော့အဲ့သုံးစုံလုံးဖြစ်တာတက္ကသိုလ်မှာလည်းဆရာဖြစ်တယ်ဆရာဝန်လည်းဖြစ်တယ်ဆရာကြီးဆရာလည်းဖြစ်တယ်ဆိုတော့ဒါလွှမ်းမိုးမှုတွေအများကြီးပါတာပေါ့နော်ကိုကိုတိုင်းမှာယတ္တစာပေဖန်တီးရလို့ဖြစ်ချင်လာတဲ့အခါကျတော့ဆရာငင်းကျော်ဆရာနွန်ကြတိုင်းဆရာမောင်စိမင်းပရိကုန်နောက်ခုနောက်ပိုင်းကျွန်တော်ခဏခဏပြောရဲဆရာသူ့မောင်နော်ဆိုတော့တမီးပြောသွားတယ်ဆရာဝတ္ထုထဲမှာကွစ်စံတမ်းနေတိတ်တုံနေเนาะဘလို့မှမထင်ရတဲ့လက်ကွက်ကလေးအများကြီးပါတယ်ဆိုတော့အဲ့ဒါဆရာသူ့မောင်ရဲ့ထောက်မောင်မှုအများကြီးပါတယ်ဆရာသူ့မောင်ဝတ္ထုတွေဖတ်လိုက်တဲ့အခါမှာဒီနေရာမှာ तू ပြောလိုက်မှမထင်တဲ့စကားကိုပြောလိုက်တာမျိုးဒီနေရာမှာဖြစ်သွားလိမ့်မယ်မထင်တဲ့အားမျိုးဖြစ်တာပေးသက်ရဲ့အာယုံဘာလို့ဒီစာလှဖတ်တယ်ဆိုပြီးပေးသက်ကเนาะဆရာထင်တယ်ပထမဆုံးရတ္တစာပေသမားရဲ့တောင်းရန် entertain လုပ်ရမယ်เนาะဖတ်တဲ့လူကဆက်ဖတ်ချင်ရမယ်ဒီဟာကိုဖတ်တဲ့လူကသူ့ရဲ့ကိုယ်ပိုင်ခြင်းကို၃လဖတ်တာ तू TV လည်းကြည့်လို့ရတယ် game လည်းဆော့လို့ရတယ် Facebook လည်းပို့လို့ရတယ်ဒါပေမဲ့ तू အဲ့ဒါကြီးမလုပ်ဘူးစာလှဖတ်သူရရင်ဘုံဆလာဖတ်တဲ့အကြောင်းသူဖတ်နေရတဲ့အချိန်မှာသူ enjoy ဖြစ်ရမယ်သူပျော်နေရမယ်သူဆရာတော့ entertain လုပ်နိုင်ရမယ်ပြီးတော့မှကိုလိုချင်တဲ့ message ကိုဆိုတော့ဆရာပြောသလိုเนาะတဲ့တဲ့မပြောဘဲနဲ့ပါပါလေးထည့်ရမှာအဲ့ပါပါလေးထည့်ဖို့အတွက်ကိုပရိသတ်ကိုပါနဲ့ဆွဲဆောင်ပါလေပေါ့တချို့ဘာလို့သုံးမှာဆိုဘီလင်းသုံးပါလေအဲ့ဘီလင်းကြောက်ပါအဲ့ဘီလင်းကတိတ်ပြီးတော့မုန်းเสียကောင်းတယ်အဲ့ပရိသတ်ကဖတ်နေရကိုဘာဖြစ်လဲဆိုဒီဘီလင်းမရှုံးသေးတဲ့ချက်မချင်သူကလက်ကမချနိုင်ဘူး။အဲ့လိုမျိုးဆွဲဆောင်သွားတဲ့လူတွေရှိတယ်။အဲ့ဒါအာတန်မှုတစ်မျိုးပေါ့။ဆရာတော့အဲ့ဒါကိုသိကြတယ်နော်။ဘာလို့ဆိုမကြိုက်ဆိုတော့ဖတ်တော့ကြိုက်ပါလေ။ကိုရေးတဲ့ခါမှာကိုအဲ့ဒါမျိုးမှဖန်တီးနိုင်ဘူး။ကိုကအင်အားကောင်းတဲ့ဘီလိမျိုးကိုရေးတတ်တယ်နော်။ဖိုင်ရေးဆရာမဟုတ်ဘူး။ဒါတော့ဆရာအမြဲတမ်းဝေဖန်တယ်။ဆရာဝတ္ထုရဲ့ဘီလိမရှိဘူး။ဒါပေမဲ့ဆိုတော့ဆရာသူ့မောင်လို့ကြတော့နော် unexpected twists and turns လေးမထင်ရတဲ့ဇလန်အလှည့်လေးသိလို့တတ်တယ်။ဆိုတော့အဲ့ဒါလေးကိုအားကြရတယ်ဆို။အဲ့ဒီဆိုင်ရေးဆရာရဲ့နာမည်ကတန်းစီရွတ်မယ်ဆိုရင်နော်မဆုံးနိုင်ပါဘူးတကယ်လို့ပါပဲဆရာအားလုံးစီရနည်းနည်းစီရခဲ့တာဖြစ်တယ်ဒီချောင်းအခုချိန်မှာအကြိမ်ဆုံးစာရေးဆရာတယောက်တည်းပြုတ်ဖို့တော်တော်ခက်ပါတယ်ဟုတ်
เสียธรรมะซ้อมมาดิโอยังใจบาดเลยเสียไอ้หลุธรรมะซ้อมมาดิโอยีผู้ชีตีลาเด้อะหลุนาวิ่อตะมิตุตะมิอจีอ่ะงงๆว่าเสียไอ้กะเลหลุนาบาเด้อะกูรอเสียสอดดิอกงลงดูผัดไปตั้วไปดูเปล่าบาเด้อะอะหลีตีเสียจินโหลบาเด้อเนาะแล้วภิ่อเสียเนี่ยเอาลงกูกะหลุမျိုးบ่เนาะบะหลุสอดดิโอยื้อเฉ่ไปแล้วผัดตินเลยสัวลีเลยเปล่าๆไปบ่าวเนี่ยเอ้อเนาะภิ่ออะกูเฉยมาตัวอ่ะคิดนอกจ๋าเลยตะเงินนี่หลุตุกูตุขันษาเนี่ย เออนอกจากอกูเฉยมาตัวคิดนอกจ๋าเลยตะเงินนี่หลุตุกูตุขันษาเนี่ยบาเลยอะหลีก็เสียเปล่าไปบ่าวเนี่ยเฮาเออสอธรรมะซ้อมมาสู่มาตริยะมีปฐมเมไลตรงมาบาเลยเสียแมงลาชิดออมเมมโอเคมงลาชิดออมเมมผู้จองเลยอ่ะชูสั่นเนี่ยเสียก็เนาะโหมียุคพลามากะเรบุรุษบาตาตลอดโคกูไขอยู่บาเลยเสียก็บุรุษบาตาวินเปียวผิดอยู่เนี่ยไม่กะอูเนาะเออบุรุษบาตาโหอินเทอร์เน็ตกะกะยุติตะวันเนี่ย เนาะดูเดียวဖြစ်ပါတယ်ဒါလည်းငယ်ငယ်တော့ဖြစ်ခဲ့တာတော့မဟုတ်ဘူးเนาะဆရာကြီးဥဒုခရဲ့စာတွေကိုစောစောနန်းနန်းဖတ်ရင်ဖတ်ရတယ်ဆရာကြီးဥဒုခရဲ့တွင်တင်မှုကြောင့်ပြောပါမှာเนาะတွင်တင်မှုကြောင့်ဒီလိုဖြစ်ခဲ့တယ်နောက်ပိုင်းတော့လည်းရှင်သနာဓိကတော့เนาะရှင်စေကိနာတို့ဒီတရားစာတွေဆွဲလန်းခဲ့တာပေါ့เนาะတို့တွေကเนาะဆရာတို့၄မန်းခေါ်ဆရာတို့ကြတော့เนาะဟိုဘာသာရေးစာတွေတိတ်မကျင
နာတိကပေါ့နော်။နောက်ရှင်စေကိန်းနာနော်။နောက်ရှင်ဥပိညေသာရပိဝန္တဆေမိုင်ကုန်းဆရာတော်တို့ရဲ့တပည့်ချင်းဖြစ်ခဲ့တယ်နော်။အားလုံးကလည်းကိုယ်နဲ့အသက်ကမတိမ်မြေးနေ။အဲ့တော့အဲ့မှာဥပိညေကနော်ဆရာကိုတာဝန်ပေးတာနော်။မင်္ဂလာတုပ်ကိုရေးဖို့သူ့ရဲ့ဓမ္မဒုဒနော်မဂ္ဂဇင်းမှာအဆရာလျှောက်တယ်အရှင်ဘုရားတပည့်တော်ဆိုင်ရေးဆရာဆိုပြီးအချိန်မကြည့်ပါနဲ့တပည့်တော်တရားမသိပါဘူးခင်ဗျာဆိုပြတာစူပါလေငါဝိုင်းကြည့်ပြပါမယ်မင်းရေးပါဆိုတော့အဲ့ဒါနဲ့ဒီမင်္ဂလာတုပ်ကိုကြည့်ပြတာပေါ့နော်မင်္ဂလာတုပ်ကိုမင်္ဂလာရှိသောအောင်မြင်မှုဆိုတော့ဓမ္မဒုဒ္ဒချာနေမှာ38လားပေါ့နော်38ဘုရားမင်္ဂလာကို38လားစက်တိုက်ရေးခဲ့တာတော်တော်လေးလူကြိုက်များပါတယ်နောက်ဆရာတော်ကိုယ်တိုင်စာအုပ်ထုတ်မယ်ပေါ့နော်စုပြည်စုံတို့စာပေရထုတ်တယ်ဆိုမယ်တကယ်တော့ထုတ်ဝေမှုစက်ကဆရာတော်ကိုယ်တိုင်မှာအတူထုတ်မယ်လို့ပြောတော့တကယ်လို့အရှင်ဘုရားကိုတူပါတယ်ဗျာဒီစာအုပ်တကယ်လို့ရှုံနေအရှင်ဘုရားခံလိုက်ပါဗျာပေါ့နော်တကယ်လို့ဒီစာအုပ်ကမြတ်မယ်ဆိုတဲ့မြတ်တဲ့ပစံအားလုံးတပည့်တော်ဆံမှုကပါဝင်အားလုံးကိုအရှင်ဘုရားရဲ့ဓမ္မစာပေပြန်ပွားရေးကိုတူပါတယ်ဗျာဆိုပြီးတော့လှူလိုက်တော့စာအုပ်ကအချင်းချင်းပြန်ရရပါတယ်အချင်းချင်းပြန်ရရပြီးတော့တော်တော်အောင်မြင်ပါတယ်ဘယ်တော့အောင်မြင်တယ်ဆိုတော့နောက်တော့မရေးရဲလောက်အောင်အောင်မြင်တာပေါ့နော်နောက်တော့ဒီဘုရားကိုကိုရန်ကိုရဲ့ဓမ္မဆောင်မရေးဘူး confidence ကတိတ်ကြီးရှိရလို့မဟုတ်ဘူးပရမစာအုပ်ကလည်းအားပေါက်သွားတဲ့အခါကျတော့နောက်တစ်ပုဒ်မြေတာတုတ်ရေးဖို့ကျင်းကြီးတက်တိုက်တော့ပါတယ်မြေတာနိုင်ငံဆိုပြီးတော့ဆရာရေးခဲ့ပါတယ်မြေတာနိုင်ငံထဲမှာမြေတာတုတ်နဲ့ပတ်သက်တဲ့အပိုင်းလေးเนาะ၄ဘိုင်းလောက်ထင်ပါရဲ့เนาะ၄ဘိုင်းလောက်ပါတယ်ဒါပေမဲ့တခြားအကြောင်းအရာတွေလည်းပါတယ်ပေါ့เนาะစူးစမ်းမှာပါဒါပေမဲ့အခုတော့အခုလောလောဆယ်မှာတော့အဲ့လောက်ကြီးเนาะအဲဓမ္မအရာမှာဓမ္မစာရေးဆရာဖြစ်လောက်အောင်ကိုယ့်ကိုเนาะဝန်စာပြုသွားတယ်လို့မထင်သေးလို့မရေးသေးတာပါပေးသက်ရဲ့တောင်းဆိုမှုကိုလည်းကျေးဇူးတင်ပါတယ်လေးစားပါတယ်ရေးဖို့စူးစမ်းပါအောင်မယ်เนาะနောက်ငငယ်တော့ဆရာရဲ့လူနာဖြစ်ခဲ့တဲ့ခရီးလေးတွေလူပြောက်ပြောက်ဖြစ်လာတဲ့အချိန်မှာဆရာဆက်ပပိတဖြစ်လာတဲ့ဒီခဏခဏကြားရပါတယ်အဲ့ဒါတွေလည်းအန်တန်ဝန်တာပါတယ်နော်သူတို့ပူဝန်တာအောင်ပြောရင်တချို့ဆရာဆေးမှုခဲ့တဲ့ခရီးလေးခရီးတစ်ခုဆရာဝန်ဖြစ်နေကြပါပြီနော်ဆရာဝန်ဖြစ်ဖို့နေမှာပဲခရီးတစ်ခုဆရာဝန်မှာဖြစ်ပြီးဆရာချီရအောင်နင်းနေကြပါပြီအဲ့လိုမျိုးတွေ့ရတာနော်ကျောင်းဆရာတယောက်နဲ့ဆရာဝန်တယောက်နဲ့ဆရာရေးဆရာတယောက်နဲ့အန်တန်ကြည်ညိုပါတယ်လို့ဘယ်လိုပဲပြောပါဟုတ်ကူနာသူအခုချိန်မှာအဲ့လိုခင်းနောက်ကြရတဲ့တင်ငင်နေရလို့ခံစားနေရတော့မှာအဲ့ဒါစီဟုတ်စီအဲ့ဒါတော့ဆရာခင်းနောက်ကြရဆိုတော့ဘာပြောမှမသိဘူးကွခင်းနောက်ကြရလို့ပြောရတဲ့ဟာကိုနော်ဘာလို့ဆိုလို့လဲဆိုတော့မသိဥမာဆရာကအသက်60ကြီးပြီဘူးသိမလို့တော့တဲ့လူကြီးတယောက်လေအဲ့တော့သမီးတို့သိတာကြီးတော်တော်များများဆရာမသိဘူးပေါ့နော်အဲ့ဒါတော့ဆရာကခင်းနောက်ကြရလို့ပြောမလားတစ်ဖက်ကလည်းနော်ဆရာသိတာတော်တော်များများသမီးတို့မသိဘူးဘာဖြစ်လို့လဲဆိုတော့ဆရာဖြတ်တန်းခဲ့တဲ့နော်အချိန်ကျင်လည်ခဲ့တဲ့အချိန်ကိုသမီးတို့မကျင်လည်ခဲ့မိဘူးမတွေ့ခဲ့ဘူးအဲ့တော့ဆရာပြည်တော်မသိဘူးနော်တယောက်နဲ့တယောက်ပြီးနိုင်တာအများကြီးပဲဆရာတို့ကသမီးတို့ပြီးနိုင်တာအများကြီးရှိတယ်သမီးတို့ကလည်းဆရာကိုပြီးနိုင်တာအများကြီးရှိတာပဲခစ်တိုင်းရဲ့အမြင်ရှိတဲ့လူတွေကရှိဖို့လိုတာတစ်ခုပဲရှိတာပါလားဆိုတော့ခစ်ကိုသိဆွဲကင်ထားရင်အဲ့ဒီပြဿနာရှိတာပေါ့နော်တခြားခစ်ကအမြင်ကိုလက်မခံဘူးပေါ့နော်ဆရာပန်းတော့နဲ့မှလည်းရည်ခဲ့ပါတယ်နော်ဆရာကသမီးပြောရင်ဒီသမီးကခလေးပဲရှိသေးတယ်20ကျော်လေးပဲရှိရသူပါနားလည်မှာလေသူပြောတဲ့ထက်မှာငါယူစရာဘာမှမရှိဘူးဆိုစိတ်ညှိုးထားလိုက်ရင်ဆရာခင်တော့ကြတော့မှာเนาะအဲ့လိုပဲသမီးကเนาะဒီလူကြီးကအသက်60နီးနေပြီသူပြောတဲ့ဟာတွေကငါတို့ခင်နဲ့အံဝင်တော့ပါဘူးသူပြောတဲ့ငါတို့ဘာမှနားထောင်ပြမလုပ်ဘူးလို့ထင်ရင်ဆရာစီကအခုတန်နေเนาะဟိုဘ
ဘဝအတွေ့အကြုံမရပဲဖြစ်မှာဆရာတော့လူငယ်တွေဆရာတဲ့လမ်းလောက်တယ်ကိုလည်းလူငယ်တွေကိုပြီးနေတာပြီးကိုကြိုးစားတယ်အခုစာအုပ်ကလေးဆိုရင်ဆရာတို့ခင်အမြင်တက်ဆိုင်တမီးတို့ရွယ်လေးတွေအမြင်ကိုဆရာအများကြီးဦးစားပေးတယ်အဲ့လိုလုပ်ဖို့တက်ကိုဆရာဘာလို့ရလဲဆိုတော့နော်ကိုနဲ့ပေါင်းနေတဲ့လူငယ်တွေရှိတာပေါ့နော်20ကျော်တွေ30ကျော်တွေရှိတာဗာလေလူငယ်တွေပြောရင်နားထောင်ရတယ်တို့အတွေ့အကြုံတွေကိုက like ဆွေးနွေးပြရတယ် Facebook မှာလည်းဆရာဆွေးနွေးတယ် Facebook မှာလည်းဆရာ follower တွေဆရာ friend တွေမှာဒီရွယ်လေးတွေအများကြီးပဲနော်သူတို့ဒီတနေ့တနေ့တည်းဆရာ Facebook မှာဆရာနဲ့ friend ဖြစ်ပြီးဆရာ follow မလုပ်ထားရင်တယောက်မှမရှိ friend of friend unfollow ဆိုတာတယောက်မှမရှိเนาะတမီးဒီနေ့ပါတနေ့ဆရာမြင်သိဘာလို့ဆိုဆရာစိတ်ဝင်စားတာပေါ့เนาะအဲ့လိုပဲဆရာမှာ friend 9000ရှိ9000ကတော့သူတို့ဘာတွေဖြစ်နေကြလဲဆရာသိတယ်သူနဲ့ဆရာ friend ညာလူငယ်တွေဖြစ်နေခါကျတော့သူတို့ကြုံတဲ့ဟာတွေသူတို့အချင်းချင်းပြောတဲ့ခံစားချက်တွေဆရာစိတ်ဝင်စားမြင်ဖတ်တယ်เนาะအဲ့တော့ဆရာထင်တော့ခင်မိတယ်လို့ခင်နောက်ကြတယ်လို့เนาะခင်မရှိတော့ဘူးလို့အဲ့ဒါတွေကမရှိပါဘူးခေတ္တတိုင်းမှာရှိတဲ့ကျန်တဲ့ကတည်းက generation နဲ့ generation နဲ့တယောက်နဲ့တယောက်အပြန်အလှန်ပြီးစရာတွေအများကြီးရှိတယ်လို့ဆရာတို့ပဲယူကြည့်ပါလား။နောက်ဆရာကိုဆက်သွယ်လို့ရမယ့် account နဲ့ page လေးရဲ့နောက်ပြီးတော့ Nandewi စာအုပ်တိုက်ကဆရာစာအုပ်တွေထုတ်တာများလို့ဆရာထောင်ထားတာလားတဲ့အဲ့ဒါလည်းသိချင်ပါလား။ဆရာအဲ့ဒါဆိုတော့တော်ချမ်းသာနေမှာနော်။သူတို့ကဆရာမကြီးဒေါ်နိုင်ကြီးစာအုပ်မသိကြအောင်တင်နေနော်။အဲ့တော့ဆရာမကြီးဒေါ်နိုင်ကြီးစာသူကိုယ်တိုင်နဲ့ဆိုင်ရေးဆရာကြီးပါနော်။အဲနောက်တကယ်အဓိက run နေရဲ့နော် UEM ရဲ့နော် UEM ရလည်းနော်သူနိုင်ငံရေးတွင်းမြင်ဆောင်မာရီနေဆိုင်ရေးဆရာပါဆရာမကြီးဒုနိုင်ရေးဆရာဆိုတာနော်ဆိုင်ရေးဆရာမျိုးယူကဆင်းသက်လာတဲ့ဆိုင်ရေးဆရာအစ်ပါဆရာရဲ့မိခင်တိုက်လည်းဖြစ်တယ်တကယ်ရှင်းပြောရရင်တော့နော်ဆရာစာအုပ်တွေကိုသင်္ကန်းကြီးကျော်ဆိုတာဘယ်သူမှမသိခင်အချိန်တွေကတတိရှိရှိနေပေါ့နော်ကြွကြတော့မှခတ်တာဟိုအုံ900ဆိုင်ရိုက်တာပါအုံ900ဆိုင်ရိုက်တော့မကုန်လို့ဆရာနောက်တော့ထုတ်ပြပါလို့ပြောဖို့တော်တော်လေးသူတို့အားနာနေရပါတယ်နော်အဲ့ဒီခေတ်ကနေစခဲ့တာဆိုတော့မိခင်တိုက်လို့ပဲပြောမှာပေါ့တန်ရုံးစင်ဖြစ်နေတာပါဒါကြောင့်မလို့ပဲဆရာစာအုပ်အများစုနန်းဒီကြီးကထွက်ပါတယ်ဒါပေမဲ့တခါတလေပေါ့နော်ဆရာကန်းအိုဝီကြီးကထွက်တိုင်းလည်းရှိပါတယ်ဘာလို့လဲဆိုတော့ကန်းအိုဝီကြီးကဆရာကြီးတက်ဖို့ကုမ္ပဏီရဲ့တာသမီထောင်ထားတဲ့စာကြည့်ရဖြစ်တဲ့အခါကျတော့သူ့လိုတန်ရုံးစင်နဲ့ဆရာကန်းအိုဝီကြီးကိုလည်းတခါတလေပြီးတတ်ပါတယ်နော်ဟိုအများစုကတော့ဟုတ်ပါတယ်နန်းဒီကြီးကလည်းထွက်တာပါဟုတ်ကဲ့နောက်ပြီးတော့ဆရာတို့နှစ်ယောက်လုံးစာအုပ်ဖတ်မယ်ဆိုလို့ရှိရင်ဘလို့စာအုပ်ကလေးတွေရွေးပြီးတော့ဖတ်ရမလဲဆိုတာပြောပြပါအောင်နဲ့အဲ့ဒါတော့ဆောစောဆရာမြေမုံလည်းပြောတာကိုဆရာတော်တော်ထောက်ခံတယ်နော်ဆရာကလာမေးရဆရာဘယ်စာအုပ်ကစဖတ်ရမလဲဆိုဆရာအမြဲတမ်းပြောတယ်ဖတ်ချင်တဲ့စာအုပ်ကစဖတ်လို့ဘာဖြစ်လို့လဲဆိုတော့အရေးကြီးဆုံးအချက်ကဖတ်ချင်ဖို့နော်အဲ့ဒီစာအုပ်ဖတ်မှဖြစ်မယ်နော်ဟိုလူတိုင်းကတော့ပြောတာမှာဆရာမြန်တန်းနဲ့ဖတ်တယ်ဆရာတကုံရွှေမြားဖတ်တယ်ဆရာရွှေကောင်းဖတ်တယ်ဆိုတော့လူတိုင်းကတော့လည်းဆရာမြန်တန်းနဲ့ကြိုက်မှကြိုက်မှာပေါ့ဆရာတကုံရွှေမြားကြိုက်မှကြိုက်မှာပေါ့နော်အများစုကတော့ကြိုက်ရင်ကြိုက်မှာဒါပေမဲ့လို့ဘာဖြစ်လဲဆိုကိုဖတ်ကြည့်ပါဖတ်ကြည့်လို့ရှိရင်နော်ဆရာဆိုတမိန်ပေါ်တော့လည်းဖတ်တာပဲနော်အခုချိန်ကြီးဆရာတခါလေးစာသင်အောင်တမိန်ပေါ်တော့ကိုကုတ်လို့တယ်နော်တမိန်ပေါ်တော့ချက်မှဆိုရင်မာတန်မျိုးလေးပါတယ်နော်အားလုံးမှမရတာမှမရှိဘူးအရေးကြီးတာနော်အထူးဖြင့်လူငယ်တွေကိုစာဖတ်ခိုင်းတော့မယ်ဆိုရင်သူတို့စာဖတ်တာပျော်ဖို့လိုတယ်နော်သူတို့ဖတ်တဲ့စာအုပ်ကနော်ဖတ်ရင်ဟာတေဟုတ်ပါလားဆိုပျော်သွားရင်သူစာဖတ်တဲ့အထုံလေးရတယ်ဒါပေမဲ့တစ်ဖက်ကလည်းလူကြီးတွေပြောတာပေါ့စိတ်တောက်ပါတဲ့စာရေးမရှိဘူးလားဆိုတော့ရှိတော့ရှိတာပေါ့နော်စိတ်ဒါပေမဲ့နည်းပါတယ်တကယ်တမ်းကျတော့နော်အစိတ်တောက်တကယ်ပြင်းပြင်းထန်ထန်ပါတဲ့စာမျိုးတွေလည်းပိဋကကကြကြလက်မခံပါဘူးကြကြလက်မခံတဲ့အခါကျတော့နော်ဟိုနှိရှိလာများယက်တီနေရဲဆိုတာဆရာသိတော့မိတော့တော့မရှိတော့ပါပဲအဲ့ဒီအခါကျတော့နော်ကိုကတော့နည်းနည်းတော့ယူပြီးရတာပေါ့ဒါပေမဲ့အရေးကြီးဆုံးချက်ကတော့သူဖတ်ချင်ဖို့ဆရာအမြဲတမ်းပြောတယ်ဒီခက်ကလေးတွေကာတွန်းမရှိတော့တာဆရာသိစိတ်မကောင်းဖြစ်တယ်ဆရာတို့ကာတွန်းကစာတာလေကာတွန်းကိုဖိုင်ဖိုင်ရမှာနောက်တစ်ဆင့်တပီဝတ္ထုကိုဖတ်ခဲ့ကြတာအဲ့တော့ခုခက်ကလေးတွေကကတ်တွန်းကနည်းတယ်တချို့တိုက်ပြီးတော်တော်ကြိုးစားပန်းစားပြန်ထုတ်တာတွေ့ရပါတယ်เนาะဟိုမှာเนาะဆရာမြေမုံလည်းလက်ဆရာ့ကိုဟိုမှာเนาะကတ်တွန်းပေါင်းကျုပ်တွေပြီးတော့အရန်ကျေးဇူးတင်တယ်ဆရာငငယ်ငယ်ကကြိုက်ခဲ့တဲ့ကတ်တွန်းတွေเนาะအဲ့ဒါပြန်ဖတ်ရမှာเนาะအဲ့ဒီလိုမကဘဲနဲ့အခုကူကကတ်တွန်းတစ်တီကိုထွက်စီချင်တာလေเนาะအဲ့တော့ဆရာတော့ဆရာ့ကိုဘယ်စာအုပ်ကစဖတ်ရမလဲမေးကိုကြိုက်ကိုရည်ကြီးတယ်ကိုကြိုက်တဲ့စာအုပ်ကသာစဖတ်ပါလို့ပြောပါမှာဟုတ်နောက်ပြီးတော့ဟိုညူမီရဲ့ boss ဦးကျော်လိုမျိုး boss မျိုးတွေအပြင်မှာရှိပါမလားတဲ့ဆရာ။နောက်တစ်ခုကကျတော့ဟိုတားတို့ပေါ့နော်ဆရာရဲ့တားတို့စာအုပ်ကလေးကိုသူ့ရဲ့တားဘယ်ရွယ်လောက်မှစပြီးပေးဖက်လိုက်ရမလို့တဲ့ဆရာ။အဲ့ဒါလေးနှစ်ခုဟုတ်။အဲ့ဒါနော်ဟိုပထမမေးခွန်းပေါ့ဦးကျော်လို boss မျိုးရှိသလားဆိုတော့ရှိတာပေါ့နော်။ဟိုဆရာအဲ့ဒါတစ်ခုတော်တော်ယုံကြည်တယ်။ဘာလဲဆိုတော့မေတ္တာစွာအသွားပြန်ရှိနော်။မေတ္တာစွာအသွားပြန်ရှိကိုယ်ကိုယ်တိုင်ကသူ့ပေါ်မှာမေတ္တာထားရင်လူတယောက်အောင်မြင်တယ်သူတို့လည်းအောင်မြင်တာမဟုတ်ဘူးသူမိဘချမ်းသာရင်ချမ်းသာမယ်နော်သူ့မှာအကျဉ်းစရိတ်တာအဖြစ်အားနေတဲ့အချက်တွေရှိရင်ရှိမယ်ဒါပေမဲ့သူနှစ်ပေါင်းများစွာအောင်မြင်နေတယ်ဆိုရင်သူ့မှာသူများမှာမရှိတဲ့ရည်ချင်တစ်ခုရှိလို့ရှိတယ်အဲ့ဒီမှာအဓိကအကြံဆုံးရည်ချင်ကပါလဲဆိုဘယ်လိုလူမျိုးကိုသူ
ူရဲ့နောက်လိုက်အနေနဲ့စီယုံထားလို့ရှိရင်သူ့ရဲ့လုပ်ငန်းစိတ်ချမလဲဆိုတော့မြင်တတ်တဲ့အမြင်ပေါ့နော်အဲ့တော့အဲ့ဒီလူကြီးကြည့်အထင်ကြီးစရာမရှိဘူးလို့ထင်ရမယ်သူ့မှာအဲ့ဒီအားသာချက်အမြင်ရှိနေတတ်တယ်အဲ့ဒါကြောင့်မလို့ကိုယ့်ဘက်ကဘာပြတားသူတွေမှာလည်းဆရာကြီးပါတယ်ကိုယ့်ဘက်ကဘာလို့ပြရလဲဆိုတော့ပထမဦးဆုံးတော့ဒီကလေးမစိုးပါဘူးဆိုတဲ့အမြင်မျိုးဖြစ်ရတယ်နောက်ပိုင်းကျတော့အေးဒီကလေးတော်တော်မျက်နှာလွဲနေရတယ်ဖြစ်ရတယ်နောက်ပိုင်းကျတော့ဘာဖြစ်လဲဆိုတော့ဟာသူမှမရှိတော့ငါလုပ်ငန်းမဖြစ်တော့ဘူးဆိုတာအဲ့လိုဖြစ်အောင်ဒါတဲ့ညုံမီနဲ့လုတ်ပြသွားတာနော်ညုံမီကလုတ်ပြသွားတော့ဥကြောချစ်တာပေါ့နော်အဲ့တော့ဒီထက်မှဆရာစေကုံကြီးကိုဘာလို့သုံးသွားလဲဆိုတော့ဒါကတော့စေကုံကြီးဆိုတာဆရာဝင်ဆရာမလွဲရင်ဆရာအရင်ဒီဆုံးဆရာနဲ့အထူးတွေ့အများဆုံးလုပ်ငန်းမလုပ်ဆရာအထက်သုံးပါတော့အဲ့ဒီစေကုံကြီးတွေမှာအဲ့လိုမျိုးလုပ်ငန်းရှင်တွေဆရာအများကြီးကိုတွေ့ပြီးပါတယ်တကယ်ကိုပရိတ်တာစိတ်ရှိပြီးတော့လက်အောင်နေသားကိုတာသမီလို့နော်ဆောင်ရှောက်တက်တဲ့လူတွေအများကြီးရှိပါတယ်လူစိုးတွေရောမရှိဘူးလားဆိုရှိမှာပေါ့နော်တိုးတော်လည်းနော်ကိုကကိုဘက်ကလည်းနော်မေတ္တာစွာထားရင်မေတ္တာစွာအသွားပြန်ရှိလာမယ်တော့ဗောနော်ဒါဆိုသမီးပြောတဲ့ဥချိုလိုမျိုးညီမရှိပါမလားဆိုတော့နော်သားသူဘယ်ရွယ်ကဖတ်တယ်လဲဆိုမိကောတော့သားသူတွေမှာပါတဲ့ sex education တချို့နဲ့ပတ်သက်ပြီးတော့ပြောတဲ့ထင်ပါရဲ့နော်အဲ့တော့အခုဒီကိစ္စလည်းဟော့နေတာဗောနော်ဒီကိစ္စလည်းဟော့နေတာပေါ့အလေတန်းမှာ sex education တင်တာမစောလုံးလားဆိုတော့ဆရာပြောခဲ့တယ်နော်ဟိုကိုက structure လုပ်ပြီးတင်တာကိုကတိတင်တိတိုက်တယ်လို့ထင်တာတွေကိုပြုစုပြီးတော့တင်တာနော်ခလေးက information အစောအရနိုင်တယ်အဲ့တော့ကို information နဲ့သူ information မှာအရေးကြီးတာကို information ကဦးဖို့လိုတယ်အဲ့တော့ behavior လောက်ကတွားပြီးဦးထိုင်ရင်နော်စိတ်ချအောင်လဲဆိုတော့သူများနိုင်ငံမှာတော့ဒီလိုပဲအလေတန်းအစတင်တာပဲနော်အလေတန်းအစတင်တာပဲကိုနိုင်ငံ culture ရအလေတန်းစောသေးတယ်ထင်တယ်တဖြည်းဖြည်းချင်းပေါ့ဒါတော့ရှိမှာပေါ့တားသူကတော့ဆရာအများကြီးစိတ်ဖြစ်အောင်ရေးထားပါတယ်တားသူလည်းမှာဆရာတိတ်ပြီးတော့ဟိုသင်နေရှာဆရာထုံးကန်နေပို့တော်တော်ဝိုက်ကလေးရည်တာပေါ့နော်အဲ့ခါကျတော့ဘယ်ရွယ်မှာသားသူအစားဖတ်လို့ရပါလဲဆိုခလီကိုယ်တိုင်ကအဲ့စာကိုဖတ်ပြီးတော့နော်သူကဒီစာကိုပြောတာနားလေတယ်သူကိုယ်တိုင်ကနော်နှစ်ချိုက်တယ်ဆိုရဲအစ်စ်ရောက်တယ်ဆိုရင်ဒီခလီကဒီစာကိုဖတ်ဖို့တိတ်ငငယ်တော့ပါဘူးအဲ့လိုပဲပြောပါမှာနော်နောက်ပြီးတော့စာမဖတ်တဲ့ကလေးကိုဆရာတို့ဘယ်လိုပြောချင်ပါသလဲတဲ့နောက်ပြီးတော့ဆရာမြေမုံလုံးရစာအုပ်တွေကိုပေါင်းချုပ်ထုတ်နေတာအဲ့ဒီထုတ်ဖြစ်ပုံလေးနဲ့ပတ်သက်ပြီးတော့ပြောပြပေးပါဦးနဲ့ဆရာရှင်းသေးလားလို့တော့မသိဘူးကျေးဇူးတင်ပါတယ်။ရှင်းမြင်ကုန်တဲ့ရည်ပြတ်။ဟိုဆာမဖတ်တဲ့ကလေးကြီးဆရာမတွေ့ဘူးလားဆိုတော့တွေ့ဘူးပါတယ်။ဘာလို့ဆိုတော့ဟိုအများကြီးဖြစ်တာရွေးချယ်စရာရွေးချယ်ကြည့်မလားနော်။ဟို Facebook သုံးမလား၊ Game ဆော့မလားရွေးချယ်စရာအများကြီးရှိတာပေါ့နော်။ဒါပေမဲ့အဲဆရာဆောင်းမရေးဖို့ဆိုလေ့လာဘူးလေ။လေ့လာဘူးတဲ့ခါကျတော့တို့ပြောတဲ့ဥစ္စာ information ကတခြားဟာကြီးပေးတဲ့ information ကသိပ်သက်ဆက်ဖြစ်တယ်လို့။ဥမာဟိုဘောရရွေးချယ်ကြည့်ရဲ့ကြားကြီးကထွက်လာတယ်၊ကြိုက်လိုက်သူပြတဲ့အတိုင်းကြည့်ရတယ်။စာဖတ်တဲ့အခါကျတော့ကြားကြီးကထွက်လာတယ်။ကြားဆိုရင်အင်မတန်ကြောက်စရာကောင်းတယ်။ခလေးကဖိုင်းရင်တွေးရတယ်၊စင်ပွားတွေးရတယ်။အဲဒီအခါကျတော့ active learning ဖြစ်တယ်။ဟိုဒီတိုင်းတက်လိုက်တိုင်းက passive learning ဖြစ်တယ်။အဲ့တော့စာဖတ်ဖို့ကတော့ဘာမီဒီယာကြီးပေါ်ပေါ်လို့ရတယ်။ဒါပေမဲ့ဆိုတော့အခု Facebook ပဲကြည့် Facebook ပေါ်လာရင်လူတွေစာဖတ်တော့မှာမဟုတ်ဘူးထင်တာ။ဆရာအဲ့ဒီကနမိတ်ဖတ်ခဲ့တယ်။ Facebook ကြောင့်လူတွေစာဖို့ဖတ်လာတယ်နော်။ Facebook မှာပဲစာဖတ်တဲ့အဖွဲ့ကြီးပေါ်လာတယ်။အချင်းချင်းနော်တပီးတို့လည်းပါလာပဲ။အချင်းချင်းစာဖတ်ပါလို့ recommend လုပ်တယ်နော်အစားဖတ်အောင်ဆိုပြီးတင်လက်ဆောင်နေမဲ့ဖောက်ကြည့်ရဲအဲ့လိုမျိုးတွေပေါ်လာတဲ့ခါကျတော့ Facebook ကြောင့်ကိုစာပူဖတ်လာတဲ့ကိစ္စတွေလည်းရှိတယ်။ဒါကြောင့်မလို့လူငယ်တွေစာပြန်ဖတ်လာမှာပါစိတ်မပူပါနဲ့။စာဖတ်ဖို့လူတွေဆိုတော့အမှန်ပါပဲ။စာမဖတ်တဲ့လူငယ်တွေရှိရင်တော့ဆရာကပြောချင်တယ်ဆိုတော့ဖတ်ပါလို့ပဲပြောတယ်။တော့ဆိုတော့ဒီကတော့ဆရာမျိုးတွေဖြေရမှာဖြစ်ပါတယ်နော်။ဟုတ်ကဲ့။ဦးမိပါမေးရတယ်တဲ့အခုနောက်ပိုင်းစာအုပ်တွေကိုပေါင်းချုပ်တွေထုတ်နေလို့တဲ့အဲ့ဒါပေါင်းချုပ်တွေထုတ်ဖြစ်တဲ့ဟာလေးနဲ့ပတ်သက်ပြီးတော့ပြောပြပါဦးနဲ့ဟောလေဒီသူပြပြီးတော့ဟိုကျွန်တော်ကလေတခြားသူရောအမ်မြူကိုကကိုလှုပ်လှုပ်ရအောင်လှုပ်ပေးထားပါခင်ဗျာဟိုဟိုဗီကန်နေကြရင်ဆရာကိုနှုတ်ဆက်စကားပြောလို့ရအောင်လေဒါပေမဲ့အခုချိန်မှာမလှုပ်ပါနဲ့ဟိုကပြင်ဟိုမြူလေးပြန်လှုပ်ပေးဖို့တဲ့မြစ်တက်ရက်ခံပါခင်ဗျာဟိုတချို့ပြောရရင်အတန်လေးရလေနောက်ကနေအတန်လေးဝင်နေလို့ပါနော်ကျွန်တော်အကုန်လုံးMU ကို automatic လို့ရအောင်လုပ်ပေးထားပါ။အမဲအဲ့အလေးကိုပြန်ပြီးတော့လေ mute ပြန်လုပ်ပေးထားပါเนาะ။မဟုတ်ရင်ကျွန်တော်ဒီကနေပြီးတော့ mute လုပ်လိုက်လို့ရပါတယ်။ဒါမဲ့ရာခက်အဲ့နာနေကျွန်တော်
ကြပြန်ကြားပြီးထင်ပါတယ်နော်ခဏလေးပါနော်ခဏလေးပအခန်းတစ်ခန်းထဲမှာ device နှစ်ခုတူတူဖွင့်ထားတယ်တခု audio လေးပိတ်တယ်ဟုတ်ကဲ့ဟုတ်ကဲ့လွတ်လပ်ပโอเคโอเคยาไปเปียเนาะขนาดนี้ป่ะโหจนตอนเนาะอารมณ์จ่ายออกไปขึ้นมาเนาะเออแล้วขนาดนี้ป่ะโหเสียเนี่ยหัวเปลี่ยนไปแล้วพ่นเลยป่ะเนาะจนเนี่ยฤทธิ์เจตุปุบไปแล้วอตันนี้เสร็จไปแล้วไปทาไปป่ะเนาะအဓိကတော့ကျွန်တော်ဟိုဟာကျွန်တော်ဒီဟိုဟာဟန်တော့လို့ပါတူတေးစစ်ဖွင့်လိုက်ပြီเนาะဆရာဟိုဟာလေးဆရာရေဆရာပါဆရာပြန်ဖွင့်လို့ရပါတယ်ဆရာရလားဆရာရပါဆရာဟုတ်ကဲ့ဟုတ်ကဲ့ sorry ပါเนาะစိတ်မရှိပါနဲ့ကျွန်တော်ဟိုဒီ screen ကဒီ server လောက်တာရဲ့ဟာကျွန်တော်လုံးဝဟန်သွားလို့ပါဟိုဟာ participant တွေဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ဖြစ်နေတော့ပါသမီးတူသေးစေဟိုကကြားလာမသိဘူးဟုတ်ကြားရစီဟုတ်ပြောလို့ရရဆိုရောလေဘာနဲ့မသိဘူးမေးခွန်းတော့ချွေးတော့ပြန်သွားမေးခွန်းလေတော့ဟာဆရာပေါင်းကျောက်စာအုပ်တွေထုတ်ဖြစ်တာဘာဖြစ်လို့လဲအဲ့ဒါလေး ਨੇ ထုတ်ဖြစ်ပုံလေးပတ်သက်ပြီးပြောပြပေးပါဦးနဲ့ပို့စာတို့ရောက်ချက်တို့အဲ့လိုပေါင်းချုပ်တွေထုတ်နေရလေးဆရာဟုတ်ကဲ့ကျွန်တော်ကလေအခုကာလမှာ2020ရုပ်ပြစီမံကိန်းဆိုပြီးတော့လုပ်ပါတယ်လုပ်တဲ့အခါမှာခုနဆရာနေငါကြီးကျော်ပြောတယ်လို့ပဲဗောနော်အဓိကတော့ဒီကတ်တုန်ကိုငင်ရောကကြက်ခဲကတ်တုန်နေရုပ်ပြရောပြန်ပြီးတော့ထုတ်တာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ရဲ့အဓိကရည်ရွယ်ချက်ကအဲ့အာရောမဟုတ်ပါဘူးဒီကျွန်တော်ကဒါရောပြန်ရှိအောင်လို့ဗောနော်နောက်လူကြီးအမတ်တရပြန်တင်းလို့ရအောင်ဆိုပြီးတော့ပဲလုပ်တာဖြစ်ပါတယ်အဓိကတော့ဟိုအစ်စ်တွေပဲထုတ်မှာပါနောက်ဒီရုပ်ပြအစ်စ်ဥပမာဒူဘတ်တာလိုမျိုးဗောနော်ရုပ်ပြအစ်စ်တွေအများကြီးထပ်ဖို့ရှိပါတယ်နောက်မေးပေးအတွက်ကျေးဇူးတင်ပါတယ်ခင်ဗျာဟိုအဓိကပေါင်ချုပ်ထုတ်ရရည်ရွယ်ချက်ကကိုငင်ငယ်ရောကကြက်ခဲကတ်တုန်နေရှိသေးခြင်းတော့ရယ်အဘိယကတုံးစာအုပ်ဒီစီကွက်တစ်ခုပြန်ပေါ်လာဖို့ရဖြစ်ပါတယ်ခုနဆရာငငယ်ကျော်ပြောတယ်လို့ပေါ့နော်ဒီကတုံးနေရာအင်မတန်မှရေးကြီးရယ်ကျွန်တော်ငငယ်ဝင်လေဒီကတုံးနေရုပ်ပြရဖတ်ပြီးတော့ပဲတည်တရရယ်ဟိုပါဖြစ်ပါရယ်ပေါ့နော်အဲဒီကတုံးရုပ်ပြရဟိုပါဖတ်ရဖြစ်ပါဟုတ်ရဖြစ်ပါဟုတ်ဆရာငငယ်ကျော်ရဲ့စာအုပ်ဒီကိုဖတ်ပြီးဝင်တဲ့ character တဦးစီနေမှာကိုယ်တိုင်ရောက်တယ်လို့မျိုးခံစားရပါတယ်တဲ့နောက်ပြီးတော့ဆရာစာအုပ်ဒီမှာဆို villain မပါတာကိုသဘောကျတယ်တဲ့ဆရာအနေနဲ့မခင်ွယ်ဆိုအကြောင်းအဆက်လေးဆက်ရေးဖို့အစီအစဉ်ရှိပါသေးလားတဲ့နောက်ပြီးတော့လူငယ်တွေအတွက်ခွန်အားဖြစ်စေမယ့်စာအုပ်ဒီဒီနှစ်ထဲမှာနောက်ထပ်ဘယ်နှအုပ်လောက်ထပ်ထွက်ပါဦးမလဲတဲ့ဆရာ internet drama ထဲမှာ၃အုပ်သက်တိုက်ရေးတာဆရာပဲရှိတယ်နော်ပန်းတောင်းရေးတုန်းကလည်းဆရာအဆက်ရေးဖို့ရည်ရွယ်ချက်နဲ့ရေးခဲ့တာမဟုတ်ဘူးဒီလိုပဲပေးသက်တောင်းဆိုလို့ဆိုပြီးပန်းမောင်ဆက်ရေးဖြစ်တာပေါ့အပြစ်မှလည်းဟိုအဖြစ်ပြက်တွေကဆက်ဖြစ်နေတာပေါ့နော်ပန်းတောင်းရေးတော့တော့မြန်မာနိုင်ငံအလဲပိုင်းเนาะဆရာကိုယ်တိုင်သွားခဲ့တဲ့ဒီသားတွေကစမားကန်းတွေကိုရေးခဲ့ပြီးတော့ပန်းမောင်ရေးကန်ဒီဆက်ဆက်လေးမှာချင်းတော်မှာရေးကြီးတာတွေမြေပြူတာတွေဖြစ်ပြီးတော့เนาะဒီချင်းကြီးသားတို့ဝေလူကျော်တို့ပွားကြတယ်အဲ့ဒါတွေဖတ်ပြီးတော့ဆရာရေးဖြစ်တာပေါ့နော်အဲ့လိုပဲပန်းမောင်ပြီးတော့လည်းเนาะအပြစ်မှလည်းဆရာရဲ့ဟီးရိုးကဒီလားရှင်ဝတ်သွားတယ်เนาะဆရာဇာလန်နဲ့မှလည်းเนาะခင်ဗျားဆိုတာဒီလားရှင်ဝတ်ပီဇာသိမ့်လိုက်တယ်နော်ပေးသက်ကမကျင်တဲ့သေးဘူးတကယ်ထပ်ပြီးတော့နော်ရေးစီခြင်းသေးတယ်နော်ဒါပေမဲ့ဟိုခရင်ကြီးတာလဲ10လလောက်ကြာတော့လူပြန်ထွက်လာတယ်နောက်ထပ်စွန်းစားကနေထပ်လုပ်ပြန်အောင်ရခိုင်မှာသွားပြီးတော့အဲ့ဒီခါကျတော့ဆရာရေးစီရိုက်ထပ်ပေါ်လာတော့ရေးပြန်အောင်ဒါပေမဲ့ဒီတစ်ခါတော့ပေးသက်ထပ်မတောင်းဆိုအောင်ဆိုပြီးတော့ဆရာနော်ဇက်သိမ်းမှာပါဇက်ပေါင်းပလိုက်ဒေါက်တာသူရင်ထွန်းနဲ့အိမ်အောင်ကြားပလိုက်နော်အဲ့တော့ဆက်ရေးပြတော့မယ်မထင်ပါဘူးဆရာမမရရဆရာကြီးတက်ကတော့ဖုန်းနိုင်ရွေကနာဦးဆက်စာအုပ်ကိုဝတ်တန်နေရေးမှန်းဦးဆိုပြီးအဆက်ရေးလို့ပါလေ
ဟိုစုံနောက်ဝိထုတို့ဘာလို့ကတော့အခန်းဆက်နဲ့ရေးကြတာထုံးတာပေါ့နော်အခုမှဆရာဒေါက်တာကျော်စွာတို့လည်းနော်မော်ဝိထုကိုစီးပြီးနဲ့ရေးဖို့လုပ်နေတာပေါ့ဒါပေမဲ့ဒီယတ္တဝိထုဘိုင်းမှာဒီဒရာမာပေါ့နော်ဒရာမာဘိုင်းမှာတော့အဆက်ရေးတယ်ဆိုတာမရှိတော့ပါပဲဆရာကအဲ့ဒါကိုသုံးအောင်ရေးခဲ့တယ်ဆိုတော့ဆရာထင်တယ်ဆက်ရေးပြတော့မှာမဟုတ်ပါဘူးဒါပေမဲ့စိတ်မပူပါနဲ့ခံရဆိုးလို့ပဲနော်တခြားသောနောက်ပေးသက်ချင်မဲ့ဇက်ကောင်တွေထပ်ပြီးတော့မွေးထုတ်ဖို့ဆရာကြိုးစားပါအောင်မယ်လို့အဲ့လိုပဲဖြေရမှာပေါ့နော်နောက်လူငယ်ပြီးပညာပေးတဲ့ဆောက်တီရောဘယ်လောက်ထပ်ထွက်ဖို့ရှိသေးလဲဆိုတော့အဲ့လိုရည်ရွယ်ချက်ကြီးနဲ့တော့ဆရာစနစ်တကျစီစဉ်ထားပြီးတော့ရည်ရမျိုးတော့မရှိဘူးဒါပေမဲ့ဆရာစိတ်ထဲမှာပေါ်ရင်ပေါ်လာသလိုဆရာရေးထားတဲ့ဆောင်းပါးတွေရှိတယ်နောက်ပြန်ဆရာဆောင်းပါးတွေအကုန်လုံးကတော့မဂ္ဂဇင်းတွေထဲမှာအရင်လာစင်ပါသွားတာပဲပါသွားပြီးတဲ့အခါမှာပေးသက်တောင်းဆိုရင်အဲ့ဒါကြီးပြန်ပေါင်းပြီးတခါပြန်ထုတ်တာပဲဆိုတော့ထွက်တော့ထွက်နေဦးမှာပါနော်တစ်နှစ်ဘယ်လောက်ထွက်မယ်ဆိုတော့ဆရာပြောခဲ့ပါသေးတယ်အဲ့လိုပဲပြောမှာပေါ့နော်โอเคเอาเสียสาวดิเดะมาไอ้โวีเลนนี่มาปาดาลิตะบอจะบาระเดะเสียเนี่ยถั่วปี้ตาสาวดิเดะมาเบสาวดิโอลุงเหงรีผัดผู้ปูปิ๊ดอ้าไปเลยเดะเสียเสียรอเสียสาวดิเดะมาเบหาโอลุงรีผัดเสียจินตรงเลยสู้เสียนอกซ้องถั่วเดะสาวไปปิ๊ดไล่ตาเอาสู้นอกซ้องถั่วเดะสาวสู้อ่ะกูคิดสกานะเปียวเองนอกซ้องโปรเจกต์ปะเนาะนอกซ้องโปรเจกต์ก็รอลอลเซกูปี้ทากาซากูอ้าแท้ทากาซาสู้กูบลาอ้าแท้เกเลยสู้กูอ่ำหมี่ซงผิดเนี่ยปะเนาะเสียรอเนาะเบซาวกูอัจฉริยะเบซาวกูลุงเหงรีผัดเสียจนซะไอ้หลูเสียไม่ใช่ป่าวเสียเยอะเนี่ยอารมณ์อ่ะเนี่ยลุงเหงรีด้วยตุหาเนี่ยตุอโจษิมาเว้ยเจอแม้ว่าเนี่ยเสียสะปะปิดัดก็เลยเบซาวก็ซะไปแล้วผัดผิดเลยสว่าเดี๋ยวไม่ถูกป่าวเนาะผัดมียานี่ซะไปแล้วละล้ํามีดูเสียมาปันดองปั้มมันเต็งปั้นไหนส่วนเนี่ยเสร็จผิดเนี่ยเรามาเต็งปั้นไหนอ่ะซะผัดมีเนี่ยมีชื่อเนี่ยปั้มมันซะผัดผิดเนี่ยมีชื่อเนี่ยตรุแล้วตรุอ่ะตรุอเซ็งปีนะเว้ยดิผัดมียานี่เนี่ยตัดไปแล้วไล่ชาผัดจ๋าราจีป่าวเว้ยだจะไม่รู้เสียก็အဲ့လိုမျိုးမရှိပါဘူးလောလောဆယ်မှာတော့နော်ဘာဖတ်မလဲဆရာလာမင်းတော့ဆရာနော်ညံလေးရဲ့နှလုံးသားဖတ်ပါလို့ပြောမှာပါနော်ဟုတ်နောက် engineer character လေးတွေကိုဆရာရေးဖို့ရှိပါသည်လားတဲ့ engineer character ဆရာရေးမှုပါတယ်နော်ဟိုပတ်မှန်လို့ဟာမျိုးပေါ့နော်ပတ်မှန်မှာလည်းဆရာ engineer character လေးရေးခဲ့တာပဲဆရာကိုယ်တိုင်က engineer နဲ့ပတ်သက်လို့သိကြည်မကျွမ်းကျင်တဲ့အခါကျတော့ထဲထဲဝင်ဝင် in depth ရေးဖို့ကျတော့နည်းနည်းခက်တာပေါ့နော် engineer တယောက်ရဲ့နေ့စဉ်ကျင်လည်နေရတဲ့ဘဝအစိပ်ပိုင်းအဲ့ဒါလေးယူဆရာယူဝင်နည်းခက်ခဲရှိပါတယ်ဆရာကနော်ဟိုစောက်တို့ယူဖို့အတွက်ကိုပြီးကြအချိန်ပေးပြီးတော့ခရီးထွက်တာတွေလိမ့်လာတာတွေသူတက္ကနာလောက်တာတွေအဲ့ဒါလည်းနည်းနည်းနော်အလုပ်တစ်ဖက်နဲ့ရေးရတဲ့ခါကျတော့အဲ့ဒါလည်းအားနေတဲ့ခါကျတော့ခုမှရှိပြီးသားဝန်ဆောင်တော့ကိုထုတ်ပေါ်ရတော့ဘူးသမီးပြောသလိုပဲဆရာဆရာဝန်ကြီးအကြောင်းရေးများတယ်ဆိုတာတကယ်တော့ဆရာဆရာစီးလောကတည်းပေါ်ဆရာသုံးဖို့ပဲယူပါလေဆရာရဲ့ပထမဆုံးဝတ္ထုသုံးဖို့ပါနော်ကျိုးဆရာတော်မှာခတ်တန်ရဲ့နော်ဒေါက်တာရွှေသိန်းနဲ့မှာပတ်မှုရဲ့နေဝင်အတန်းတက်ရဲ့အဲ့သုံးဖို့ကဆရာဆရာမတော်ကောင်ကျန်တဲ့ဝတ္ထုတွေကဖတ်ကြည့်မယ်ဆိုရင်ဆေးလောကအကြောင်းကြီးထတာမဟုတ်ပါဘူး။ဒါပေမဲ့ဇက်ကောင်ကြီးကတော့ဆရာဝန်ဖြစ်နေတယ်။ပန်းတောင်းမှာလည်းတာကြီးရဲ့ဆရာဝန်ဖြစ်နေတာပေါ့နော်။အဲ့ဒါတော့ပါလဲဆိုတော့ဆရာဝန်တယောက်ရဲ့နေ့စဉ်ဘဝကိုဆရာသိလို့ဆရာသိတဲ့ဝန်ကြောင်ကိုဆရာယူသုံးနေတာပေါ့ပါ။အဲ့ဒါလည်းလို့တော့နော်။ဟို bear character ကိုသုံးမယ်ဆိုတာမျိုးဆရာတတ်မှတ်ထားတာမျိုးတော့မရှိပါဘူး။ဆရာရဲ့ဇာတ်ဥတီမှာဆိုလို့ရှင်ဂန့်ကောဇာတ်ကိုအကြိုက်ဆုံးပါတဲ့။နောက်ပြီးဆရာဇာတ်ဥတီဖတ်လို့ရှင်တော်တော်များများပြောထားတာကတော့မေတ္တာတရားကိုခံစားရတယ်တဲ့။ပေးဖက်လိုက်တဲ့လူတိုင်းကလည်းအဲ့လိုအေးချမ်းမှုကိုခံစားရတယ်လို့ပြောပါတယ်တဲ့ဆရာကိုအရင်လေးစားပါတယ်တဲ့အဲနောက်ပြီးတော့ဘောနော်သူတို့ပြောထားတာကတော့အဒီထဲမှာဆိုလို့ရှိရင်နောက်ဒီအခုလူငယ်တွေပေါ့နော်လူငယ်တွေအနေနဲ့အဲ့လိုမျိုးခွန်အားဖြစ်စေမဲ့စကားလေးတွေလည်းဆရာအနေနဲ့ပြောပြပါအောင်တဲ့ဟုတ် and ကန်ကောကဟုတ်ဆရာအင်တန်ရေးချင်တဲ့ surrealism ပေါ့နော် surrealism ဆရာအဲ့လိုနော်ဟိုအပြင်လောကမှာရှိတယ်လို့လို့မရှိတယ်လို့လို့ဟာမျိုးလေးလည်းရေးရတာဆရာဝါဒနာပါတယ်ဝတ္ထုတူလေးတောင်ဝါဒနာမျိုးလေးတော့ရေးပြတယ်ဟိုနတ်တွေရမကြိုက်ဘူးဝတ္ထုတူပေါင်းချက်တစ်ခုခတ်ပါတယ်မဆရာအဲ့လိုမျိုးရေးခဲ့မှုလို့ဝတ္ထုတွေအကုန်ပြန်ပြီးဆာရီယယ်လစ်နေစုပြီးတော့ထုတ်တာပေါ့နော်ဝတ္ထုဝအိမ်မက်များတဲ့အဲ့ဒီပုံမျိုးလေးပါတယ်နော်အဲ့လူငယ်တွေအတွက်အဖြစ်မဲ့ဇာတ်ကတော့နော်ဆရာပြောစရာအဓိကဆောစောပြောတဲ့ဇာတ်ကဒီနောက်တစ်ခွင့်ရဲ့တစ်ခုပေါ့နော်အဓိကပြောချင်ပါတယ်အဲ့ဒါတော့ပါလဲဆိုတော့လက်ချိုင်ပြန်ထားပါဆောစောဆရာပြောတဲ့လက်ချိုင်ပြန်ထားပါလူငယ်ဘဝလက်ချိုင်ပါပါဆရာတို့အချင်းချင်းလဲကြဘူးပါလေ။နော်လူကြီးဘွားကလဲမကြဘူးလားဆိုတော့လဲကြတာပါပဲ။ဒါပေမဲ့လူကြီးဘွားကျတော့လဲကြရင်ပြတ်ထားနေလို့လည်းကျွမ်းကျင်သွားပြီဆိုတဲ့ခါကျတော့လူငယ်တုန်းကတော့မခံစားရတော့ဘူးနော်။အဲလူဘွားဆိုတော့အချင်းချင်းလဲကြတာပါပဲ။အဲဒါပထမချက်။နောက်တစ်ချက်ကတော့ကိုစိုးနေပါနော်။ဆရာကိုစိုးနေဟောပြောပွဲတစ်ခုမှာဆရာနဲ့တူဟောပြောတော့ကမိကုံးကိုဖြေပါတာပါ။အဲဒါလေးကိုဆရာနှစ်သက်လို့အများနဲ့ထည့်ရည်လေးရှိပါတယ်။အဲဒါပါလဲဆိုတော့လူဘွားမှာအရေးအကြီးဆုံးလိုအပ်တဲ့ချက်ကပါလေလို့ပြီးတဲ့ခါကျတော့အရေးအကြီးဆုံးလိုအပ်တဲ့ချက်ကနော်တဲ့တဲ့နှလုံးသွင်းတဲ့ချင်းဖြစ်ပါလေ။ဘာလို့လဲဆိုတော့ကိုလှုပ်လိုက်လို့ဒီလိုလှုပ်လိုက်ရင်ဒီလိုအောင်မြင်သွားမယ်။တင်းနဲ့တက်ပေါင်းရင်နှိမ့်ရမယ်။ဒ
ူဘွားကြီးအဲ့လိုတွက်လို့မရပါဘူးအဲ့လိုတွက်လို့မရတဲ့အခါကျတော့တွက်လို့မရဘဲနဲ့ဖြစ်လာတဲ့အခါမှာလူရစိတ်ထိခိုက်သွားတတ်ပါတယ် frustrated ဖြစ်တာပေါ့နော်စိတ်ဓာတ်ကျသွားတတ်တယ်ရေးရင်သွားတတ်တယ်ဒါပေမဲ့မဟုတ်ဘူးဒီဟာမျိုးတွေ့ရင်ငါဘလိုမျိုးနှလုံးသွင်းပြီးတော့ပြန်ရင်ဆိုင်တာအကောင်းဆုံးဖြစ်မလဲဆိုတာမျိုးစိတ်သွင်းတတ်ခြင်းနော်ယောနီတော်မန်နဲ့ဒီကရပဲပြောပြောပေါ့နော်အဲ့လိုစိတ်သွင်းတတ်ခြင်းအဓိကကြပါတယ်ဒါလူငယ်တွေကိုစိတ်ခွန်အားအတွက်အဓိကဆရာမှာပါနှစ်ခုဆိုရင်တိချက်ကလဲကြရင်ပြန်ထားပါနှိမ့်ချက်ကနော်ဘလို့အခြေအနေမျိုးနဲ့တွေ့တွေ့အတင်းတင်းနှလုံးသွင်းတတ်ပါစေအဲ့နှစ်ခုပဲပါပါရစေဟုတ်အချိန်လေးကလည်းတနာကြီးတော့နည်းနည်းတော့ကြော်လာပြီပေါ့နော်အဲကြောင့်မေးခွန်းလေးတွေကဆရာမြင်မုံလင်းကိုစာချဘိုးကတ်အကြောင်းလေးမေးချင်တယ်ဆိုရင်တော့အဲဒီစာချဘိုးကလပ်အနေနောက်ပြီးတော့ငါတို့စာပေ page လေးမှာသွားပြီးတော့မေးလို့ရပါတယ်ရှင်အသေးစိတ်ဖြေချပေးပါလိမ့်မယ်နော်နောက်ပြီးတော့ဆရာလင်ကြီးကြော်ဦးတဲ့တဘာဝပတ်ဝန်းကျင်ထိမ့်သိမ့်မှုတွေပါပါတဲ့အဲ့လိုမျိုးစာအုပ်ကလေးမျိုးရောရေးပေးလို့ရှင်ကောင်းပါပါပဲတဲ့နောက်ပြီးတော့ကြောက်စရစ်ခဲလေးများမှတဆင့်လိုဝတ္ထုမျိုးထပ်ပြီးတော့ရေးဖို့ရှိပါသေးလားတဲ့ဆရာအနေနဲ့the power power ညင်ထိန်သိမ်းရေးအကြောင်းကိုဆရာချုံရင်ချုံလို့ထည့်ယူလေးရှိပါတယ်အဓိကတော့ပတ်မှန်ပေါ့နော်ပတ်မှန်မှာဆရာတော်ရေးခဲ့ပါတယ် the power power ညင်ထိန်သိမ်းရေးကိုဂရုမစိုက်ညီကလို့ဖြစ်ခဲ့တဲ့ကာယယောဂကြီးယောဂပုံပေါ့နော်ကပ်ဘီကြီးအကြောင်းဆရာရေးခဲ့တယ်လीနော်အဲကျောက်စရစ်ခလေးမြတ်တစင်ကဆရာရဲ့ biography ပါနော်ဆရာ autobiography လို့ပဲပြောရမှာမသိဘူးအထုပ်ပတ်တိအနေနဲ့ဆရာမရေးခြင်းတဲ့အတွက်ကြောင့်တပင်သက်သက်ယတ္တစာပေပုံမှန်ဖြစ်အောင်ဆိုပြီးတော့စာအုပ်တက်ကဆရာအဖေပိုင်းကိုရေးပြီးတော့စာအုပ်နှစ်ကဆရာအပိုင်းကိုရေးစာအုပ်သုံးကဆရာအပိုင်းဆရာသားအပိုင်းကိုနည်းနည်းလေးပဲရေးခဲ့တာဖြစ်တဲ့အတွက်ကြောင့်เนาะအဲ့ဒါတော့ထပ်ရေးလို့မရတော့ပါဘူးဘာလို့ဆိုအထုပ်ပတ်တရားလူတွေကနှစ်ခါရေးလို့မရဘူးလေအဲ့တော့ကျောက်စရစ်ခလေးမြတ်နည်းနည်းမှတစင်ကတော့เนาะဆရာဘုရားမှာเนาะအစိုးကြီးတွေကပေါ့เนาะတချို့ကဘုန်းကြီးဖြစ်မှအသက်ကြီးမှเนาะအသက်ကြီးမှဆိုအခုကမကြီးဘူးလားဆိုကြီးလို့ကြီးတော့เนาะဆရာဒါမဲ့အဲ့ဒါ40ကျော်ရေးခဲ့တာဆိုတော့ငယ်ငယ်လေးကဖြတ်ပြီးရေးခဲ့တဲ့เนาะအထုပ်ပတ်တိပါပဲဒါမှမဟုတ်ဆရာထပ်ရေးလို့မရတော့ပါဘူးလို့မဖြစ်ရမှာနော်ဟုတ်ကဲ့ပါဆရာဆရာမြေမုံမရှိတယ်လားမသိဘူးဆရာတနာရီတော့ပြေပါပြီဆရာဟုတ်ဟုတ်ဟောလေဟိုနောက်ဆုံးလေဒီလိုမျိုးပေါ့နော်အမှတ်တရလေးဖြစ်အောင်ဆရာပြိတ္တတရလေးတော့အတော်လေးရောဟိုဟာမူဝင်နေကြပြီထင်တယ်နော်ဒီကောင်လုံးဟုတ်တယ်အခုကမူဝင်လာတာဟုတ်တယ်အဲကျွန်တော်လည်းဟိုပါအချိန်ကလည်းဘာမှဟိုကျွန်တော်မှလည်းမရှိပါဘူးနော်ဆရာပဲပြင်မမအောင်ဆိုရင်တော့လေအဲ့ကောင်းတာကိုကျွန်တော်ရေးဆရာဒီလိုနောက်ထပ်မိကုံ၃ခုလောက်နဲ့ကြာရင်ကျွန်တော်ရေးအဆုံးသက်ကောင်းမယ်တင်နေအဲ့လိုအဆုံးမသက်ခင်ပါလေကျွန်တော်စောင်းမှားမယ်ဆိုရဲလူတွေတော့လေကျွန်တော်ဒီထဲမှာ link လေးဟို chat room ထဲမှာပို့ထားပါတယ်အဲ့ဒီ link လေးကိုနှိပ်တိုက်ရုံနဲ့စောင်းအမှောင်တန်ရောက်သွားပါတယ်ရောက်ပြီးရင်အမြင်ရေးလိပ်စာရေးရောပဲဖြည့်ပေးလိုက်ရောမှာပဲမှားလို့ရပါတယ်ပြီးရင်တော့ဆရာလက်မှတ်နဲ့စောင်းရောက်လာမှာဖြစ်ပါတယ်နော်ဒါတော့စောင်းမှားကျင်နာရဲ့လူတွေအတွက်ပြောပါပါဒီထဲမှာ link လေးရှိပါတယ် chat room ထဲမှာ link ရှိပါတယ်လိုရင်ကျွန်တော်ထပ်ပြီးတော့ဟိုအဖြစ်မယ်ဒီတော့နောက်ထပ်မေးခွန်းနေမေးရဲ့အခါမှာပို့ပြီးတော့မမှတ်ရအောင်ပြအောင်ကျွန်တော်လက်ထောင်ပေးပါလက်ထောင်ပေးပါဆိုစက်ကွင်ကွန်ပျူတာစက်ကွင်ကိုလက်ထောင်နိုင်တာမဟုတ်ဘူးနော်ဒီတန်းမှာ raise hand ဆိုတာပါပါတယ်လက်ထောင်လိုက်တဲ့လူတွေကိုကျွန်တော် mic ဖွင့်ပေးပါမယ်တို့ပါတို့မေးပေါ့နော်အဲ့တော့ဟိုအပို့ပြီးတော့ကိုကနဲ့ကိုမေးခွင့်ရမှာဖြစ်တော့ပေါ့နော်အဲ့လိုပုံစံလေးနဲ့မေးရင်ပိုကောင်းမှာတင်နော်ဆရာနော်ဘယ်လိုတဘောရလဲတို့မေးခင်တာပိုကောင်းတော့ဟုတ်တယ်ဆက်မတူတည်းစက်ကွင်ပြောတော့နော်အဲ့ကျွန်တော်လက်ကလေးထောင်ပေးပါလားခင်ဗျဒီထဲမှာလက်ထောင်ဖို့ပြောရအောင်နော်ကျွန်တော်စက်ခွင်မှာလက်ထောင်ရင်တော့မြင်ရမှာမဟုတ်ပါဘူးရလက်ထောင်နဲ့ခလုတ်ရှာနေရတယ်တမမို့လေဟိုဟိုလက်ထောင်လို့အဆင်မပြေဘူးဆိုရင်လည်းဟိုကနေပြောပါလားခင်ဗျဟိုမေးခွန်းမေးချင်ပါတယ်ဆိုအဲ့ဒီလူကိုကျွန်တော်ရှာပြီးတော့ဟိုဖြစ်ပေးပါမယ်အဲ့လို message ပို့လဲပါလားအဲ့လိုကျွန်တော်ရှာပေးပါမယ်သူတို့ message ပို့နေတော့မှလေဆရာနောက်ထပ်တအုပ်ကဘယ်တော့လောက်ထွက်အောင်မလဲဆရာအဲဆရာအခုရေးလက်စာရှိနေပါပြီနော်သူတို့ပြောတဲ့ gang ကောပေါ့နော် gang ကောကိုဆရာလွန်ခဲ့တဲ့၄နှစ်ဘက်ကရေးခဲ့တာဒါပေမဲ့အဲ့၄နှစ်လုံးလုံးဆရာကိုနော်ဇာတိမမင်းနဲ့မင်းရဲ့တွေ့လည်းမတွေ့ဘူးမညာဘူးဟုတ်ကဲ့မညာရုံနဲ့မကောက်ဘာမှောက်မဖြစ်လိုက်ရအောင်နော်ငကူရီကဆရာမင်းနဲ့မင်းကြီးဇာတ်ကိုရေးတာမှမဟုတ်တာနော်1900ပြည့်နှစ်ကြည့်လက်တဘာဝလေးကိုဆရာသူရိသနာလောက်ထားပြီးတော့เนาะတော်တော်ထက်အဲ့တော့အင်းတင်းတင်းကြံခဲ့တာဗောဆရာရဲ့နည်းနည်းမင်းသားနဲ့မင်းသမီးကဘာမှမဖြစ်ဘဲနဲ့ကြံနေခဲ့တယ်ဗောနော်ကြံနေခဲ့တော့အဲ့ဒါလေးကိုအဆက်ရေးပါလို့ပြောတော့ဆရာအခု perfect magazine ထဲမှာရွှေစကားဆိုတဲ့နာမည်နဲ့အဆက်ရေးခဲ့ပါတယ်ရေးနေတယ်ဗောနော်ရေးနေတယ်တစ်နှစ်လောက်တော့အချိန်ရေးမဲ့စိတ်ကူးတယ်2021เนาะအစားမဲ့လောက်မှာတော့ခတ်မှာပါဒါပေမဲ့မင်းသားနဲ့မင်းသမီးဘာဖြစ်တယ်ဆိုတော့ညှော်နေထားတယ်လို့ဖြစ်ချင်မှဖြစ်မှာဗောနော်ဒီတစ်ခါတော့ဆရာကနော် time traveling เนี่ย2020ဒီ2050လောက်အထိကိုသွားဖို့ဆရာစိတ်ကူးထားလို့ပါအဲ့
တော့ဆိုတော့ပြောရဲစာရီးလေးစံလေးပဲပေါ့နော်အဲ့ဒါမျိုးဒီရေဖို့စိတ်ကူထားပါတယ်ကန်ကိုရဲ့ sample လို့ရွှေစကားလို့နာမည်ပေးထားတာဟုတ်ဆရာကြီးအဲ့တော့ကျွန်တော် unmute လေးလုပ်ပေးလိုက်မယ်နော်မတဲဆုတွင်အရင်ဆုံးဟုတ်ကျွန်တော်လေးပါကျွန်တော်လေးပါခဏလေးပါတဲ့လူရဲ့ဆရာအခုချိန်ကြီးဝင်နေတော့မဖြစ်နေဒီထဲမှာလာပြီးတော့သူ့ချိန်ကြီးလာ join နေလူရပေါ့ပေါ့လာတော်တော်တောင်းတောင်းနဲ့ဝင်ဝင်ပြီးတော့တို့မှလောက်ရတယ်ဒီကနေ့မှ join နေကြဟုတ်ဆရာကြီးအမ်ယူလောက်တာလည်းမရဘူးဖြစ်နေတယ်ဆိုတော့ဘယ်လိုလုပ်ရမလဲဆိုတော့အဲ့ဆိုလေဟိုဖွင့်လို့မရတယ်မတဲဆုတွင်ရဟိုကျေးဇူးပြုပြီးတော့ဟိုပဲ chat room เนี่ยไป mail ลงได้อ่ะไปเมลโลยันเนี่ยเมลไปป่ะเปียมาตูดีสึกก็ไปโหอ่ะลงค้างได้ป่ะมั้ยสมมุติส่วนไอ้อกอนลงอ่ะจนเราเนี่ยอันยูลงไปเลยเลยยาได้มั้ยอกอนลงอ่ะชุบๆแค่กลมมาซูโลป่ะเนี่ยอ๋อลาวงลาวงผุๆซวยอกอนก็รอเสียอ่ะนี่เนี่ยนอกแต่บลูปัญญาไปอาจารย์อย่าเลยยีเปียวมะเลยเนี่ยตัวก็มีถ่าไปเออเสียก็อกุลลอเสียก็ ဘလူပညာပေးရကြောင်းညာရေးမယ်လို့ရည်ရွယ်ပြီးရေးစိတ်ကူးထားမျိုးတော့လည်းမရှိသေးဘူးပေါ့နော်သို့တော်လည်းဆရာကတော့လူကြီးတယောက်ဖြစ်နေတဲ့အခါကျတော့လူငယ်တယောက်ကိုကိုသားသမီးရွယ်လေးကိုကိုပါပြောကြင်လဲဆိုတဲ့ခံစားချက်ကရင်းနေအနေနဲ့ထွက်ထွက်လာတာပဲဒီစာဥစာပိုင်းမှာရေးထားတာမှားစာမှာသမီးသတိထားမိပါပါဘာပညာမှပေးဖို့မဟုတ်ပါဘူးသူတို့ရင်ခုန်သူတို့လိုက်ခုန်ကြည့်တာပါပဲလို့ဆရာရေးထားတယ်ဒါပေမ
န်မြူလုပ်ထားတယ်ကိုနေဝင်ရှိလားမသိကိုနေဝင်မေးလို့ရပါတယ်ဟုတ်ကဲ့ကြားလားမသိခင်ဗျအကြားတယ်မြင်လည်းမြင်ရပါတယ်ဟုတ်ကဲ့ဆရာဆရာတော့ဆရာဆောင်တော်တော်များများဖတ်ပြီးတော့ review လေးပြင်ရင်းဖြစ်ပါတယ်ဆရာအဲအိမ်မဖတ်လို့အတူဆောင်နေလဲတော်တော်သဘောကျတယ်ဆရာပြီးတော့အခုဒီဘာလဲနှလုံးသားပါလဲဆရာအဲဆရာပေးလိုက် message တော်တော်များများဟိုဒါ delete ထားမိ LGBT အကြောင်းနေပြီးတော့အဲ set education နဲ့ပတ်သက်တာရောပြီးတော့နောက်ပြီးတော့ main ကလေးတယောက်နေရဲ့ဘယ်လိုမျိုးကြိုးစားဝါပြီးမှအောင်မြင်မှလူတွေအောင်မြင်လို့ရှိရင်အောင်မြင်နိုင်ပြီမြင်ကြရင်နောက်ကကြိုးစားတာတိတ်ပြီးတော့မစင်းစားကြဘူးဒီထဲမှာကြောင့်ဆရာဘယ်လိုကြိုးစားဝါလဲဆိုတော့ထည့်ပေးထားတယ်အဲ့လိုဆိုအဲ့လိုမျိုး message တွေအများကြီးပေးနိုင်ပြီးတော့ဇလန်းဖွဲ့သည်မှုကောင်းတဲ့ဝတ္ထုလေးဆက်ပြီးရေးပေးပါအောင်ဆရာကိုပြောချင်ပါတယ်ကျေးဇူးတင်ပါတယ်ကွယ်ဆရာကြိုးစားပါအောင်ဟမ်ဟုတ်နောက်ထပ်လက်ထောင်မဲ့လို့ရှိသေးလားမသိဘူးလက်ထောင်မဲ့ဆိုရင်ကျွန်တော်အန်ပြုတ်လုပ်ပေးပါမယ်ခင်ဗျအနာလေးပါမတဲစုနဲ့ရှာလို့မရဘူးလေပါဟုတ်တယ်မတဲစုနဲ့ဘယ်ရောက်ဝမ်းမဲ့တော့မသိတော့ပါရှိသေးလားမသိဘူး PC ရဲ့ဆရာ PC อ่ะ can I access ဟုတ်ဟုတ်ပြီ PC ကိုအန်မြူလုပ်လိုက်ပါပြီကိုယ့်အနေကို screen မှာလည်းဟိုဟာလေးလုပ်လိုက်ပါ screen မှာ mic ရှိပါတယ် mic ကလေးကိုကိုယ့်ကိုအန်မြူလုပ်လိုက်ပါPC ကိုလုပ်လိုက်ပါပြီ။ Unmute လုပ်ပေးထားပါတယ်။ကိုယ့်အနေကိုဖုန်း screen ကိုကိုယ့်အနေကို Unmute လုပ်ဖို့ရပါပြီ။ PC ရပါပြီ။မေးပါခင်ဗျာ။PC ကတော့ဦးစင်းပါ။ဟုတ်ပါဦးခင်ဗျာ။ကျွန်တော်ပဲ။ဦးစင်းမေးချင်တာလေး။ကျွန်တော်ပါဗျာ။ဒါလည်းခဏအောင်ကိုခဏစဉ်းသွားလို့ဗီဒီယိုပိတ်ထားလို့လေပြောင်းဝင်လာတော့ဗီဒီယိုပြန်မဖွင့်ဖြစ်ဘူး။ပါဗျာ။ပထမတစ်ချက်ဦးစင်းမေးချင်တာကဟိုဆရာအခုဦးစင်းနောက်ပိုင်းမှာတေော်စာလေးတွေကိုနည်းနည်းသဘောကျလာတဲ့အပိုင်းလေးတွေရှိရပါတော့။ကျေးဇူးပါဗျာ။အဲ့ဒါတော့အခုဒီစာအုပ်ထဲမှာလည်းတချို့အရာလေးတွေကိုဦးစင်းအမြင်ပေါ့နော်။တေော်တာလေးတွေကိုဦးစင်းတွေ့ရတယ်ခံစားရတယ်ရေမောရတယ်ပေါ့နော်။ဟိုမှာဖုန်းကက်အကြောင်းလေးတွေပေါ့ဆရာရဲ့အခြေတုံးကဦးစင်းတို့တော့အတားကြီးတော့မှီလက်စာလေးပေါ့နော်။အဲ့လိုမျိုးလေးဆိုတော့ဆရာတေော်စာများများကိုဖတ်လို့ရမယ့်စာအုပ်မျိုးလေးတွေကိုဦးစင်းတို့တစ်ချက်လောက်ဟိုတေော်စာရဲ့အကြောင်းလေးကိုသိမဲ့အကြောင်းလေးတွေအဲ့တစ်ချက်လောက်ညွှန်းပေးပါ။အဲ့ဒါပါဗျာ။နောက်တစ်ချက်ကတော့ဟိုလောက်ထားပါဘောနော်။ဆရာရဲ့အရင်တော့ကတော့ဒီဟိုခွင်တောင်းတာဘောနော်။ဦးစင်းဆရာ page ကိုအဲ့လိုမျိုးအများရန်ကြည့်တယ်ဖတ်တယ်အဲ့လိုမျိုးစီးဖတ်လေးလုပ်ကြတယ်။အခန်းတင်လို့ဆရာချိန်ရတယ်ဆိုရင်ဦးစင်းကို friend request လေးလုပ်ပေးပါလို့ပါညာ။အဲ့ဒါတောင်းဆိုတာဘောနော်။ဟုတ်ပါဗျာ။အဲ့နောက်တစ်ချက်ကတော့ဦးစင်းအနေနဲ့မေးစင်တာနည်းနည်းတော့ဟိုတင့်တော်မလားမတင့်တော်မလားတော့မသိဘူးเนาะဥစဉ်တော်တော်များများမှာဥစဉ်က
ဒီရတာစာပေလို့ပြောရင်ဆရာနဲ့မင်းလူပို့ပြီးတော့ဖတ်ပြတာများတယ်ဟိုချင်းပြစီးလိုက်ကုန်တယ်ပေါ့နော်ဆရာအဲ့လိုမျိုးဆိုတော့ဒီတိတ်မှအကြောင်းအရာတွေကဦးဇင်းတို့ဒီပေါ့နော်တခါတရံမှာဦးဇင်းတို့အနေနဲ့ဆိုရင်မိဘမေတ္တာမျိုးလေးတွေကိုတခါလေးဖွဲ့ရတဲ့ခါမျိုးလေးရေးတယ်ပေါ့နော်အဲ့ကြတော့ဒီဆရာရဲ့စာအုပ်ထဲမှာလည်းဦးဇင်းတို့ဒီဗုဒ္ဓဘာသာမှာဒီချစ်ချင်းထက်မေတ္တာတရားကိုပို့ပြီးတော့တန်မှုထားတယ်ပေါ့နော်မေတ္တာတရားကပဲဒါအစ်မဆိုပြီးမျက်စောပြရှင်ရတယ်ဟောခဲ့တယ်ဆိုတော့ကြတော့အဲ့မှာဒီစောက်ထက်မှလည်းတွေ့ရဆရာချစ်ချင်းမှာအကြောင်းပြချက်မရှိဘူးဆိုတဲ့စကားလုံးလေးတွေကိုလည်းဦးဇင်းအများကြီးတွေ့ရတယ်အဲ့ကြတော့အဲ့ဒါကဆရာဘလူအနေနဲ့ဆရာကြီးဆရာတော်တော်များများတွေ့ရဘလူအကြောင်းပြချက်မရှိရတာလဲဆိုတဲ့ဆရာရဲ့အဲ့လိုမျိုးခံစားချက်လေးလည်းဦးဇင်းသိချင်တယ်အဲ့လေးတွေဦးဇင်းကိုခြေပေးပါဆရာတမပါဗျာပရမောဆိုတပည့်တော်ဦးဇင်းကောင်းကောင်းမှတ်မိပါဗျာတပည့်တော်မနေ့ကနေဦးဇင်းရေးထားတဲ့ review လေးလှလို့တပည့်တော်နော် we love page မှာ share လိုက်ပါတယ်ဗျာအဲ့တော့ဒီ PC စနေမယ်ကောင်းကောင်းမှတ်မိပါဗျာဟိုဦးစင်းမန်းကမသိတာပေါ့နော်ဦးစင်းလည်း friend request ပို့လိုက်ပါမယ်ဗျာနော်နောက်တစ်ခုကတော့တယောစာကိစ္စပေါ့နော်တယောစာကိစ္စကတော့တပည့်တော်လည်းဒီခက်ထဲမှာအကြီးပြင်းနေတဲ့လူပြောဖြစ်တဲ့ကြောင့်စိတ်ထဲမှာအစာမကြေတာလေးတွေအစာကြေတာလေးတွေအမျိုးမျိုးရှိရအောင်ဗျာအစာမကြေတာလေးတွေတွေ့ရင်တော့တပည့်တော်တို့ကလည်းအသက်က60နှစ်နီးလာပြီဆိုတော့ဖြတ်တန်းခဲ့တဲ့ခက်အားလုံးမှာတော့နော်အဲကိုထိတ်ကျင်တာငော့ကျင်တာလေးတွေကတော့အများအားရှိခဲ့တာပေါ့ဗျာ။နည်းနည်းတစ်ခါတလေလေးထိတ်တာငော့တတ်ပါတယ်။ဒါပေမဲ့အဲ့ထိတ်ရငော့တယ်ဆိုတာလည်းတော်တော်ပညာပါတဲ့လူပြာ။ဟိုဒေါသမသိအောင်ပေါ့နော်။အထိတ်မတော်ရင်ဒေါသဖြစ်သွားတယ်။ဒေါသဖြစ်သွားပြီးတော့တစ်ဖက်ကလူကိုဒေါသကိုဆော့ပေးသလိုဖြစ်တယ်။ရည်စရာမဖြစ်ဖဲနဲ့နော်။ဟိုအမုန်းတရားကိုဖြစ်စီတယ်ပေါ့နော်။အဲ့ဒီအစွန်ရောက်တော့မှတပည့်တော်ကြောက်ပါတယ်။တပည့်တော်အဲ့ဒီပညာမကျွမ်းကျင်ဘူး။တပည့်တော်တို့ဟိုအသက်မတိမ်မြင်းပေါ့နော်။ဆရာမဆိုင်ရေးဆရာကြီးတွေမှာနော်။အဲဒေါက်တာဆိုမင်းတို့ပါဆိုတော့ကျွမ်းကျင်တယ်နော်တဲ့သူငွေလိုက်ငွေဆိုင်အောင်စနေမယ်နဲ့စာရေးပဲရေးတယ်။နောက်တက်ကမိုးညူလို့နော်သူတို့ကျွမ်းကျင်တယ်နော်အဲ့တော့အဲ့ဒီလိုစာရေးဆရာတွေကိုပဲပြန်ပြီးတော့နော်တပည့်တော်ညွှန်မရသေးတပည့်တော်ကိုယ်တိုင်ကတော့ drama ဘိုင်းနဲ့အဓိကရေးသွားပါဦးခင်ဗျာနော်နောက်ဆုံးအရှင်ပြားမိတဲ့မေကွန်ကပါပါလိမ့်ခင်ဗျာနောက်ဆုံးမိလိုက်တာပြောရင်းလည်းတော့ဆရာဝမ်းလေးသားယူပြီလားเดี๋ยวเดี๋ยวนะนะสมมีคนได้ไปป่ะครับมีตาเนี่ยปัดตัดไปแล้วเนาะอ๋อมีตาเนี่ยปัดตัดเสร็จแล้วเนี่ยตะเบิดรอมีตาเตียเนี่ยปัดตัดแล้วตะชู่ญาติมาฉิชิ้นโหยုံเลยเปล่าไล่ตะชู่ญาติมาฉิชิ้นก็ไม่ยုံเปล่าไล่อะลูกรอผิดนะครับเนี่ยဒီเคสอ่ะก็ตะเบิดรอเต็มบ้านไหนมาတော့ရှင်းပြထားပြီးသားပါဘာလဲဆိုတော့ตะเบิดรออ่ะเย็นตรงอ่ะเนาะฉิชิ้นสรอ่ะရှိရင်မျက်စောဘုရားဟောมาပေါ့เนาะမျက်စောဘုရားမေတ္တာသာဟောတယ်ฉิชิ้นก็တစ်ခါမှမဟုတ်ဘူးဆိုပြောခဲ့တယ်ပြောခဲ့တဲ့အခါကျတော့အချို့သူကြီးတဲ့ဆာရေးဆရာအချစ်ကိုမယုံဘူးလားဆိုဖြစ်ပြန်ဟောဖြစ်တော့တပည့်တော်အဲ့ကိစ္စကိုတပည့်တော်ကလည်းဥစဉ်လိုပဲသိကျင်ရင်မရဘူးခင်ဗျမရတဲ့အခါကျတော့တပည့်တော်ရဲ့ဆရာရင်ဖြစ်တဲ့ရှင်သာနာတိကကိုသွားမိတာသွားမိတဲ့အခါကျတော့ရှင်သာနာတိကတကအကြီးကဘာလို့အချစ်ကိုမယုံဘူးလို့ပြောတာလဲဆိုတော့တကယ်တော့အစွန်းတစ်ဖက်ပေါ့နော်ဒီအစွန်းတစ်ဖက်မှာမြစ်တာလားဆိုရင်ပုဂ္ဂိုလ်ဆိုမပါရဘူးပေါ့နော်ဒီယောက်ျားလေးကဒီမင်းကလေးကိုဒီမင်းကလေးကဒီယောက်ျားလေးကိုဆိုစိတ်ညစ်မရှိရဘူးနာ28ပဲရရှိမြင်တာနော်ရက်ဆယ်မျက်နှာရှိသမျှတဘာအားလုံးကိုထားနိုင်အောင်ဖြစ်ရမှာပေါ့နော်တကယ်လို့လို့မဟုတ်ဘဲနဲ့ပုပ်ကူဆွဲနေလို့ရှိရင်ဒါတက်မဲ့စိတ်ပဲဖြစ်ရမှာအချက်မဖြစ်ဘူးဟာအဲ့ဒါတကကြီးကအစွန်းနှစ်ဖက်ကိုပြောနေတာအဲ့အစွန်းနှစ်ဖက်ဂျားထဲမှာမြစ်တာနဲ့အချက်ကဒီဘီအများမျိုးစုံရှိနေပါလေတဲ့နော်တက်မဲ့ချင်းကင်းပြီးတော့စိတ်ချမ်းသာစေခြင်းနဲ့စိတ်ကအတိတ်ဖြစ်လာရင်အချက်ကဖြူစင်လာပြီးတော့တဲ့ပိုင်ဆိုင်ခြင်းနဲ့စိတ်ကများလာရင်အချက်ကငြင်းနွမ်းလာတာပေါ့တဲ့အဲ့ဂျားထဲမှာနော်ဒီဂရီအမျိုးမျိုးနဲ့ရှိနိုင်ပါတယ်သဘောကတန့်စင်အိမ်ရတဲ့မြစ်တာမျိုးကိုပဲပုပ်ကိုဆွဲပြီးတော့ရှိရမျိုးလဲရှိနိုင်တာပေါ့ဆိုတော့ဆရာတော်ဖြေလိုက်တဲ့ဖြေရတပည့်တော်တော်ဂျီနတ်ဆရာဖြစ်ပါဖြစ်တဲ့အခါကျတော့တိမ်မန်းနိုင်မှာတပည့်တော်ထည့်ရေးခဲ့ပါတယ်နော်ဒီထဲကသူရင်ထုံးကခင်ရယ်ဆိုးကိုထားတဲ့စိတ်မျိုးနော်ဒီပုပ်ကိုပဲရည်စူးတယ်ဒါပေမဲ့လို့နော်ဟိုဖြူစင်နေပိုင်ဆိုင်ညနာထက်ကိုနော်အင်းညစေချင်တာအဓိကဖြစ်တယ်ဆိုတာမျိုးရည်ခဲ့တယ်နောက်ပြီးတော့အိမ်မက်ဖက်မှာလည်းတပည့်တော်ကနော်ဟိုအိမ်မက်ဖက်ဆိုတာအင်္ဂလိပ်ဘာသာစကားဆိုမိတ်ဘာသာပြန်ထားတာပါနော်ဒါသဘောတော့ဖူးစာပေါ့နော်ဘဝဆက်ဆက်နော်ရေးဆက်ပါခဲ့တယ်ဆိုတဲ့ကိစ္စမျိုးကအမှန်တကယ်ရှိတယ်အဲ့ဒါမယုံလို့မရဘူးဘဝဆက်ဆက်ကိုမယုံရင်တော့မှဒီဘဝမှာအတူတူဖြစ်ခဲ့ကြတဲ့ရေးဆက်တွေဆိုတာရှိတယ်အဲ့ဒါဒီလိုနဲ့ညာတော့အပြင်တန်ရစဉ်ဆိုတာကြီးမားလာတတ်တယ်ဆိုရည်လိုက်တဲ့အတွက်ကြောင့်တပည့်တော်ကအခုအချက်ကိုယုံတဲ့လူပြန်ဖြစ်သွားပါအချက်ကိုယုံတဲ့လူပြန်ဖြစ်သွားတဲ့အခါကျတော့အခုလက်ရှိစာအုပ်ထဲမှာကျတော့နော်အချက်ဆိုတာအကြောင်းပြစီရမလို့ဘူးလို့ပြောလို့တပည့်တော်ရည်လာတာအဲ့တော့တပည့်တော်အခုချိန်မှာအချက်ဆိုတာယုံလားလို့မင်းယုံပါတယ်ဒါပေမဲ့အချက်ဆိုတာတတ်မှတ်စိတ်မကြေရဘူးမေတ္တာတရားကြေရမယ်လို့ပဲယုံနေအဲ့လိုပဲဖြေရကြည့်ပါကျေးဇူးတော်ပါ
ဟုတ်အဲ့ဆိုရင်ဆရာရေကျွန်တော်ဒီအခုကျွန်တော်သတ်မှတ်ထားတဲ့အချိန်နဲ့တော့ကြော်နေပြီပေါ့နော်ဒီဆရာလည်းလက်မှတ်တွေအများကြီးဖို့အောင်မှာဆိုလေနောက်ဆုံးမေးခွန်းလေးဟိုမေးခြင်းနဲ့ဆိုရင်လက်ခံပြီးပါကျွန်တော်မိုက်ဖွင့်ပေးပါမယ်ခင်ဗျာနောက်တစ်ခုကလေဟိုဆရာနေမင်းနဲ့ထိုးပြီးဟိုဟာလုံးမလားဆိုတာမျိုးပါလေဒီရလေးကိုတီးခန့်ပေးပါဒီတစ်ခေါက်တော့နေမင်းထိုးလေးနဲ့ရမှာမဟုတ်ဘူးပေါ့နော်ဆရာဒါမဲ့ဆရာနိုင်ငံကြီးကျွဲလက်မှတ်လေးရောတေချာပေါက်ပါလာမှာဖြစ်ပါတယ်နော်အဲ့ကျွန်တော်ရောဆရာမြေမုံလေးတို့ထိုးပေးပါလိမ့်မယ်ဆိုတော့အဲ့လိုဆိုလည်းရနေမေးကဟေးလည်းလည်းရအဲ့တော့ဟိုလက်ထောင်မဲ့လူများရှိလားမသိဘူးခင်ဗျာမိကုန်းမေးခြင်းတဲ့လူများရှိပါလားအဆင်ပြေမယ်ဆိုရင်ဆရာမြေမုံလေးဖုန်းနံပါတ်လေးရချင်ပါတယ်ဟုတ်ကဲ့မက်ဆေ့ချ်နဲ့ပို့ပေးပါမယ်အော်ဆရာဆရာရဲ့ဆရာလင်္ကာကြီးကျော်ရဲ့ဟိုက page လေးနဲ့ account လေးကိုတစ်ချက်လောက်အဲ့ဒါလေးဆရာသူတို့ဆရာဆရာဆရာမှာလင်္ကာကြီးကျော်ဆက် page ရှိပါတယ်အဲ့ဒါကနော်ဟို linkar တစ်ဆက်ထဲပေါ့နော်အဲ့ linkar g နဲ့ကျော်နေရတလုံးပြီးပါ yi နဲ့ kywe ကျော်အဲ့လိုရိုက်လိုက်လို့ရှိရင်တွေ့ပါလိမ့်မယ်ကျွန်တော်ရဲ့ page ရှာမမှားနိုင်ပါဘူးကျွန်တော်လင်္ကာကြီးကျော် page မှာ blue tick ရထားပါတယ် blue tick ရထားတဲ့အတွက်ကြောင့်လင်္ကာကြီးကျော်ဆက် page ကိုတွေ့ပြီးတော့အဲ့ဆိုတော့ search box မှာ linkar number yi ပြီးတော့ kywe ရိုက်လိုက်ပြီးတော့เนาะဟိုဗမာလို unicode နဲ့ရိုက်လဲရပါတယ်ဗမာလို unicode နဲ့လင်္ကာကြီးကျော်ရိုက်လဲပေါ်အောင်နှမျိုးစီစဉ်ထားပါတယ်အဲ့မှာတကယ်လို့ blue tick စင်းနဲ့ထွက်လာပြီဆိုကျွန်တော် page ပါလေနောက်အဲ့ page ရဲ့ admin ကိုကြည့်လိုက်ရင်ရဲမြင့်ကျော်ဆိုတဲ့ account ပြပါလိမ့်မယ်အဲ့ရဲမြင့်ကျော်ဆိုတော့ facebook မှာ၄ယောက်လောက်ရှိတယ်ကျွန်တော်ပြပြတော့အဲ့ထက်မှာလင်္ကာကြီးကျော် page ရဲ့ admin ခြံနေတဲ့ရဲမြင့်ကျော်ဆိုရင်အဲ့ဒါကျွန်တော်ပါလေနောက်ကျွန်တော် page ကကျွန်တော် friend ကတော့เนาะဟိုပြည့်မှာဆိုလို့ limit လောက်ထားပေးမယ်follow တော့ public ဖွင့်ထားပါလေ follow တော့ public ဖွင့်ထားပြီးကျွန်တော်တစ်ချိန်လုံးလဲတင်နေပါဒါပေမဲ့အဲ့ဒီ page မှာတော့ကျွန်တော်အဲ့ဒီ account မှာတော့ကျွန်တော်ကစာပေနဲ့ပတ်သက်တာကြီးပဲမဟုတ်ဘူးနဲ့စေပညာနဲ့ပတ်သက်တာတွေရောကျွန်တော်ရဲ့နော်လုပ်ငန်းဆောင်တိုင်းနဲ့ပတ်သက်တာတွေရောဆိုတော့နည်းနည်းတော့ရောနေပါတော့နောက်ပြီးတော့ကျွန်တော်ချစ်တဲ့ page တွေစုပြီးဖွင့်ထားတဲ့ relax လင်္ကာကြီးကျော်ဆိုတဲ့ page ရှိပါတယ်အဲ့ဒီ relax လင်္ကာကြီးကျော်မှာလည်းနော်အပတ်ဝင်တော်တော်ထောင်မဲ့ချီရှိပါတယ်အဲ့ဒီဖွင့်ရတဲ့ free access ရှိပါတယ်မိကုန်းလေးဖြီးဝန်တိုင်းရောအခုပဲဆရာ page လေးကိုနော်ဒီမှာ join ဟိုဟာ link လေးမှာထည့်ပေးထားပါတယ် chat room ထဲမှာအဲ့အားလေးကိုတန်းပြီးတော့ထူးထားပြီးတော့ share လိုက်တယ်ဆိုရင်ဆရာခုနပြောရဲ့ blue mac နဲ့ဟိုဆရာ page ကိုတန်းပြီးတော့ရောက်သွားမှာဖြစ်ပါတယ်အဲ့အားကို like လုပ်ထားလို့ရပါတယ်ဆရာ page ကတင်နေရောဆရာအကြောင်းအရာရေးဆရာ share နေရတာရောလဲပို့ပြီးတော့မြင်ကျင်နေဆိုရင် see first လုပ်ထားလို့ရပါတယ်ပေါ့နော်ဒါဆရာ page လေးကိုအဲ့မှာတန်းပြီးတော့နှိပ်ပြီးတော့ share ပါလို့ရအောင်ကျွန်တော်ဒီထဲမှာ share ပေးထားပါတယ်ခင်ဗျကျွန်တော်ခုနဆရာပြောနေတယ်ကြည့်လိုက်တော့လဲနော်ဟုတ်ပါတယ်အော် blue mac လေးပါတယ် blue mac မပါတဲ့တခြားနေငါရေကျော် page တွေရှိနေတာပေါ့နော်အဲအကြောင်းမှားနိုင်မှန်းဒီအရလေးကိုတန်းပြီးတော့ဟိုဟာဖြစ်မဲ့ဆိုရင်မှားမယ်လို့မထင်ပါဘူးနော်အဲညီမတူသေးစေဟုတ်ကဲ့ဗာမြန်ရှိတယ်မသိဘူးတခြားမေးလာရရှိတာဒါမမွေကိုယ်ကြီးတိမ့်နေရတော့မှဒါမမွေမေးကျင်တာလေးမဲ့တက်သေးတာမသိဘူးအကုန်လုံးတော့ခြုံငုံပြီးပေါင်လို့တော့တမီးမေးပေးလိုက်တယ်ဆရာကျွန်တော်မကျွန်တော်ပါအကုန်လုံးဒီလိုမျိုးလေးနောက်ထပ်ထပ်ပြီးတော့တို့ဟိုရှိရဲဆိုလို့ရှင်လေတို့လာပြီးတော့ join ချင်ပါတယ်တဲ့ဒီလိုမျိုးလုံးဖွင့်ရလို့လဲကျေးဇူးတင်ပါတယ်တဲ့အဲ့ဒါလေးပဲတို့ပြောတာဆရာစောက်တီသဘောကြတယ်တဲ့အဲ့လိုမျိုးအများကြီးပေါ့နော်အစည်းအဝေးမှာပါဝင်လို့ရလို့ဆရာတို့နှစ်ယောက်လုံးလဲကျေးဇူးတင်ပါတယ်တဲ့ဟုတ်ကဲ့ပါနော်လဲဒီလိုမျိုးစီစဉ်ခွင့်ရတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ဒီလိုမျိုးစီစဉ်နေမှာပါဝင်ခြင်းတွေဆိုရင်တော့ဒီကျွန်တော်လာမဲ့တပတ်ခါပေါ့နော်ဘက်က28ရက်နေ့ညကျအင်းဆရာဦးဝင်းကြီးရဲ့မွေးနေ့ပေါ့နော်ဆရာဝင်းကြီးရဲ့မွေးနေ့အထိမဲ့ဖြစ်ရွှေညဆိုရဲ့အစီအစဉ်လေးရှိပါတယ်ညနေ6နာရီဖြစ်ပါလိမ့်မယ်ကျွန်တော် we page မှာတင်ထားပါတယ်ဟိုဆရာလင်္ကာကြီးကျော်လည်းသိပါတယ်ကျွန်တော်ရဲ့နှစ်စဉ်တစ်တိုင်းဒီဆရာဝင်းကြီးမွေးနေ့ဆိုရင်ကျွန်တော်ရဲ့ဟိုရွှေစာပေစုပေးပွဲတော်ကျင်းပလေးရှိပါတယ်ဒါကျွန်တော်စာပေလောကမှာအင်မတန်မှဆင်လာကြီးမားရဲ့စာပေစုကြီးတစ်ခုပါပဲအဲ့လိုမျိုးကျင်းပရတဲ့ဆယ်စုနှစ်တစ်ခုကျော်ခဲ့ပါပြီအဲ့မဲ့လေဒီနှစ်မှာပေါ့နော်ဒီလိုမျိုးကက်ယောဂပေးကြောင်းလူစုလူဝေးမလောက်ရတဲ့အတွက်ကြောင့်ကျွန်တော်ရေမကျင်းပနိုင်တော့ပါဘူးနော်အကျင်းပနိုင်တဲ့အနေအထားမှာကျွန်တော်ကရေသိစိတ်ဖြစ်ပေါ့နော်ဒီလိုမျိုးလေးမီတင်ရောဇွန်မီတင်ရောနေမှာကျင်းပမယ်ကျင်းပပြီးရင်ပါဝင်တဲ့ဆရာဆရာမကြီးကနေပြီးတော့တို့ရဲ့ရတ္တရေကိုဖက်ပြမယ်ရတ္တရေဖက်လေကြမယ်ပေါင်းကူးကြမယ်ပြီးရခါကျရင်လေဒီလိုမျိုးပဲဆရာကြီးဆရာဆရာမကြီးကိုမေးခွန်းနေမေးမယ်ဆိုရင်လေဟိုဆရာဆရာမကြီးဖြေပေးပါမယ်တခါရဲပဲမြစ်တရက်ခန့်ညနာဆရာလင်္ကာကြီးကျော်ကလည်းနှစ်တိုင်းလေကျွန်တော်သိပါတယ်ဆရာနှစ်တိုင်းရွှေစုပွေးပွဲလေအပြတ်မကွက်တက်ရောက်ပေးတယ်ရှိပါတယ်နှစ်လေတပတ်ခါ28ရက်နေ့ကျရင်လည်းဆရာတက်ရောက်ပေးဖို့တဲ့ကျွန်တော်တစ်ခါရင်မြစ်တရက်ခန့်ဖိတ်ကြပါတယ်ဆရာကျေးဇူးတင်ပါတယ်အခုလို့ကျွန်တော်ဒီမှာနော်ပထမဦးဆုံးအချိန်စလုပ်တဲ့ Zoom နဲ့ရေးသူဖတ်သူတွေ့ဆုံပွဲဆိုမဲ့နော်တတ်မှတ်ထားတဲ့စီအားလုံးပြည့်သွားပြီပါအထိနော်
ဒါတော့မှစောင့်နေတဲ့ဝေဒီရုံးတွေကလူတွေရှိသေးတယ်ပြောတယ်အဲ့တော့လာပြီးအားပေးကြတဲ့အတွက်အကိုအချစ်တဲ့ပိသက်ကြီးအများကြီးရှိနေတဲ့အတွက်ကြောင့်ကျွန်တော်အားအများကြီးရှိပါတယ်နောက်ထပ်လည်းเนาะလက်မတုံသေးသေးပေါ့เนาะအုံနောက်ကအလုံးလုံးသေးသေးပေါ့နော်ကျွန်တော်ကြိုးစားပြီးစာရေးသွားပါအောင်မယ်လို့အားလုံးကိုဒီနေ့နေ့ဂရီးပြူရင်းနဲ့နှုတ်ဆက်ပါတယ်အားလုံးမင်္ဂလာပါအလုံးဆရာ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 ဒီလိုတင်ပါတယ်ဆရာဆင်းလာပါဆရာဆင်းလာပါတကယ်ကြီးပါပြီးကြတော့ဒီဆောက်လေးဟိုလက်မှတ်ထိုးနေရတဲ့အတွက်ကျအရင်ကျေစုတက်ပါတယ်အခုနှစ်ခေါက်ဖတ်နေရပါတော့ဆရာဟိုပထမတစ်ခေါက်တော့အမြန်ဖတ်လိုက်တယ်ဒုတိယတစ်ခေါက်တိချဖတ်တယ်အရင်ကြိုက်လို့ကျေစုအများကြီးတင်ပါတယ်အဲ့ဒါဆိုရင်ကြာရေးဒါတော့เนาะဟိုဒီနေ့ပွဲတက်ကျေးဇူးအများကြီးတင်ပါတယ်เนาะအားလုံးလည်းပြီးပြီတော့ဟုတ်ပါဘူးเนาะကြွယ်ရောက်ပေးကြတဲ့လူအားလုံးလည်းကျေးဇူးတင်ပါတယ်သမီးသူသေးစိတ်ကိုလည်းအများကြီးကျေးဇူးတင်ပါတယ်เนาะကျေးဇူးတင်ပါတယ်အားလုံးနှုတ်ဆက်ပါတယ်